အဲ့တော့အလုံးသောတရားနာပိသဘောင်းသူတော်ကောင်းတို့ဒီကနေ့ညပိသဘောင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောပြခြင်းလဲရှုလို့ရှိရဲ့တန်ယုတ်တဏိကေခန္ဓာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့တိတ်တသုတ်တံဆိုတာကိုအခြေခံပြီးတော့မြတ်ဗုဒ္ဓသို့မဟုတ်လံခရီး၌ကျွမ်းကျင်လိမ္မာသူလို့တရားကောင်းရှင်လေးပြေးပြီးတော့ပေတပေါင်းသူတော်ကောင်းတို့ကိုရှင်တို့ဟောပါမယ်မြတ်စွာဘုရားကအဲ့ဒီသုတ်တန်ထဲမှာသူကိုယ်သူမက္ခကုတ္တလောလံခီးမှာလိမ္မာကျွမ်းကျင်သူဖြစ်တယ်လို့အဲ့လိုဟောပါတယ်ခရီးသွားကြတဲ့ပုဂ္ဂိုလ်တွေဟာကိုယ်သွားနေတဲ့ကိုယ်ရှောင်းနေတဲ့ခရီးကိုလိမ္မာဖို့ကျွမ်းကျင်ဖို့လိုတယ်ပေါ့နော်လန်းတော်သွားနေတယ်ခကြီးတော်သွားနေတယ်သို့မဟုတ်ကိုသွားနေတယ်ကိုရှောင်းနေတယ်ဒီလန်းခကြီးကိုလိမ္မာမှုကျွမ်းကျင်မှုမရှိဘူးနော်ဘယ်ရောက်လို့ဘယ်ပေါက်မဲမှမသိဘဲနဲ့စံတော်ဝါနဲ့သွားနေရတယ်ဆိုလို့ရှိရင်ချမ်းသာမှုမရနိုင်ဘူးပုထုသင်တတ္တဝါတွေဟာလန်းခကြီးမှာလိမ္မာကျွမ်းကျင်မှုမရှိကြတဲ့ပုဂ္ဂိုလ်တွေလို့အဲ့ဒီသုတ်တန်ထဲမှာမြတ်စွာဘုရားဟောတယ်လံခီးမှာလိမ္မာကြွကျင်သူဆိုတာကတော့မြတ်စွာဘုရားဖြစ်တယ်လို့ဘာတွေတော်ရဲ့သားဖြစ်တဲ့တိတ်တမတေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဒီဒေသနာကိုဟောကြားတော်မူခဲ့တာတရားဒေသနာမှာအပိုင်းနှစ်ပိုင်းပိုင်းပြီးတော့မြတ်စွာဘုရားဟောထားတာပထမပိုင်းကဘာဟောထားလဲဆိုတော့ဘဝခန္ဓာရဲ့ပုံမှာတွတ်တာမမောမှုလောဘရှိနေမယ်ဆိုလို့ရှိရင်ဘဝခန္ဓာပျက်စီးပြီဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ဟာစိုးရင်ရလိမ့်မယ်ငိုကြွေးရလိမ့်မယ်ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုပြင်းစွာပင်ပန်းမှုဆိုတဲ့မလိုလားအပ်တဲ့ဆင်းရဲဒုက္ခတွေတွေ့ရလိမ့်မယ်ဘဝခန္ဓာရဲ့ပုံမှာတွတ်တာမမောမှုကင်းမယ်ဆိုလို့ရှိရင်တော့ဘဝခန္ဓာဘလိုပင်ပျက်စီးစေကမှုဖောက်ပြန်ပြောင်းလဲစေကမှုတွတ်တာမမောမှုကင်းတဲ့ပုဂ္ဂိုလ်အတွက်စိုးရင်စရာငိုကြွေးစရာဆင်းရဲဒုက္ခကြုံစရာအကြောင်းမရှိဘူးဆိုပြီးတော့တွတ်တာမမောခြင်းလောဘရဲ့အပြစ်အနာစာကိုမြတ်စွာဘုရားပြောပြပြီးတော့အဲ့ဒီလောဘကင်းအောင်ဘယ်ပုံပင်ဒီကျင့်သုံးရမလဲဆိုတာလေးကိုတပိုင်းပိုင်းပြီးတော့မြတ်စွာဘုရားဟောတယ်။နောက်တစ်ပိုင်းမှာကျတော့ဘာပြောထားလဲဆိုတော့ငြိမ်းချမ်းရာအစစ်ဖြစ်တဲ့နိဗ္ဗာန်ကိုရောက်ချင်တယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုရောက်ဖို့အတွက်နိဗ္ဗာန်ကိုအယက်ဒေတာတစ်ခုနဲ့တင်စားပြီးတော့နိဗ္ဗာန်ကိုရောက်စေတတ်တဲ့အကျင့်ကိုတော့လမ်းနဲ့ယက်စွာဘုရားဥမာပေးပြီးတော့ငြိမ်းချမ်းရာအစစ်ကိုရောက်ချင်တယ်ဆိုရင်ဘလို့ရှောက်လန်းရရမလဲဆိုတာကိုယက်စွာဘုရားသင်ပြပေးတော်မူတယ်ပေါ့ဒီသုတ်တန်လေးကိုတည်တည်ချာချာလေးဂယုတစိုက်နာယုမှတ်သားပြီးတော့စဉ်းစားဆင်ခြင်ကြည့်မယ်ဆိုလို့ရှိရင်အလွန်တရာမှပြည့်စုံနေအလွန်တရာမှနဘဝမှာကိုအတုံးချတတ်မယ်ဆိုလို့ရှိရင်နောက်ဆုံးချမ်းသာအစစ်အမှန်ဖြစ်တဲ့နိဗ္ဗာန်ကိုရသည့်အထိနောက်ကောင်းကျိုးကိုဖြစ်စေနိုင်တဲ့နောက်နိလန်းနေကိုပြည့်ပြည့်စုံစုံတွေ့ရတယ်လို့ဒါကြောင့်ဒီကနေ့ညအဲ့ဒီတိတ်တမထေရကိုမြတ်စွာဘုရားဟောတော်မူခဲ့တဲ့တရားစကားတွေကိုပေးသက်ပေါင်းသတော်ဟောင်းတို့နာယုမှတ်သားကြည့်ကြနော်ဒီတရားဒေသနာတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗေညုတ္တဉာဏ်ဒီဟုသောပညာကိုသောမဟာကရုဏာကုံပညာကုံနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတိမြတ်နုရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပိဇောတာဝိရဒမောဟဓမ္မံသန္ဒရမရလောကကရုံဝန္တိဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလည်းရှိတော်မူပါပေထသောပညာပိဇောတာဝိရဒမောဟဓမ္မ
อรหัตตมะดิวุโตอะยังอะเล่มเพียงอวิชชาดิวุโตไม่มองผู้เผยกว่าเรามุบิทาโตตานะระเมระโลกะกะโรลุณะจะมาตัตวะนันตะโรอิจาวทีตันตุเลกะรุปุญญาตะสุรีโตเสียตะเคนเลဖြစ်တော်มุบาเวทาโตกะติวิโมตันติวะมะโนตันติเรยะเน ပေတတရိစ္ဆာလာယအရှင်ငါတံတော်ဂတိတော်မာလေးအထူးသဖြင့်ကင်းလွတ်တော်မူမြေထသောသူကတံသတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းဟောတာမျက်ရှုတော်မူပါပေထသောဗုဒ္ဓံသစ္စာလေးယတရားမြတ်ကိုလက်ပေါ်တင်တာဗြဟ္မကဲ့သို့ပြန်သာထင်းတင်းသိမြင်ပေတတ်ဖျက်ရှင်ကိုယ်တော်မြတ်ကြီးကို เมยันเตียวปุคคุเตียนาปุคคุขอสุปิญญะปรมัตมะมุยุคลันเนภาဖြစ်จะบาတော်พระตะบี้တော်တို့ติโหนิวนามากายวะสีมโนชีวิตตุณีตวาระปนามะဖြင့်ทุกขายุจูละสงโมหาศิโคอุญญุปาอิยัสวาพะยา ဗုဒ္ဓသုံးမဟုတ်လံခရီး၌ကျွမ်းကျင်လိမ္မာသူတိတ္တတုတ်တံကိုအခြေခံပြီးတော့တရားဒေသနာတစ်ပုဒ်စတင်ပြီးတော့နာယူကြည်ညိုကြရအောင်နော်ဘုရားရှင်ကိုရမျက်ကြီးရဲ့ဘာတွေးတော်ရဲ့အာတိတ္တဆိုတဲ့မထေမြတ်အဲ့ဒီတိတ္တမထေကသာသနာပေါ်မှာမပြောမွေပဲနဲ့ ဒီအကျင့်မြတ်တွေရဲ့အပေါ်မှာယုံမှားတန်တရာအကြီးစွာနဲ့သူကျင့်သုံးနေရတယ်ဆိုတဲ့အကြောင်းစိတ်တွေကလည်းတိုင်တိုင်းမိုင်းမိုင်းဖြစ်ပြီးတော့မကြီးမလဲမလန်းမဆန်းနဲ့သာသနာပေါ်မှာမပြောမွေပဲနဲ့သူနေနေရတယ်ဆိုတဲ့အကြောင်းသူရဲ့တည်င်းသုံးပေါ်ရမ်းတော်တွေအချင်းချင်းသူအဲ့ဒါလိုပြောတာမြတ်စွာဘုရားနဲ့ညီအကိုဝန်ခွဲတော်တယ်ပေါ့နော် အဲ့လိုသာသနာပေါ်မှာမပြောမွေပဲနဲ့အကျင့်မြတ်ကိုကျင့်သုံးနေရတယ်လို့ရဟန်းတော်ရှင်မြတ်တွေကမြတ်စွာဘုရားကိုလာပြီးတော့ရှောက်ထားတော့မြတ်စွာဘုရားကအေးအဲ့လိုဆိုလို့ရှိရင်အဲ့ဒီတိတ္တယဟန်းကိုမြတ်စွာဘုရားခေါ်တော်မူတယ်လို့ဟောပြီးတော့ပြောကြည့်အဲ့လိုအခေါ်လွတ်တဲ့အတွက်ကြောင့်အဲ့ဒီတိတ္တမထေရမြတ်စွာဘုရားဒီကိုရောက်လာတယ်အဲ့လိုရောက်လာတဲ့အချိန်မှာမြတ်စွာဘုရားက သာသနာပေါ်မှာမပြောမွေပဲနဲ့ပြင်ပမှန်စနေရင်ရဲ့နောက်ယုံမှားတန်တရားတွေနဲ့နောက်ကျင့်သုံးနေထိုင်နေရတယ်ဆိုတာဟုတ်သလားလို့အဲ့လိုမြတ်စွာဘုရားမေးတယ်။မေးတော့ဟုတ်မှနဲ့အကြောင်းရှာတယ်။အဲ့ဒီမှာပဲမြတ်စွာဘုရားကတရားဒေသနာကိုခေါ်တာပါ။နော်ပထမပါဟောပြလဲဆိုတော့ဒီဘဝခန္ဓာရဲ့အပေါ်မှာ တွေ့တာမမောမှုမကင်းရတဲ့ပုံကိုယ်တွေဟာဘဝခန္ဓာပျက်စီးပြီဆိုတာနဲ့သောကဆိုတဲ့ဆွေမှုပရိဒေဝဆိုတဲ့ငိုကြွေးမှုဒုက္ခဆိုတဲ့ကိုယ်ဆင်းရဲမှုဒေါမနတဆိုတဲ့စိတ်ဆင်းရဲမှုဥပါယတလို့ဆိုတဲ့ပြင်းစွာပင်ပန်းမှုတရားစုံ၅မျိုးကိုတေချာပေါက်ရှင်ဆိုင်ရလိမ့်မယ်အဲ့ဒါကိုစဟောတယ်အဲ့ဒါမြတ်စွာဘုရားကနောက်ခန္ဓာ၅ပါးကို၅ပိုင်းပိုင်းပြီးတော့ဟောတယ်ပေါ့နော် ရုပ်အစုအဝေးဝေဒနာအစုအဝေးတင်ညာအစုအဝေးသင်္ခါရအစုအဝေးဝိညာဉ်အစုအဝေးနောက်အစုအဝေးကိုပါဠိလိုခန္ဓာလို့ခေါ်တယ်ဆိုတာပေတရုအလုံးသိပါတယ်ဟုတ်လားဒီနေရာမှာမြတ်စွာဘုရားကဆွလံမေမောမှုလောဘကိုဟောဟာရာ၆မျိုးလောက်တောင်သုံးပြီးတော့ပြောတယ်အဝိကတရာဂတအဝိကတစန္ဒတအဝိကတပိပတတအဝိကတပေမတ အဝိကတပရိလာဟတအဝိကတတဏ္ဍတွေ့တာမေမောတတဲ့လောဘကိုဟောဟာရာ၆မျိုးပရိယေစကားတွေသုံးပြီးဟောတယ်ဒါကမြတ်စွာဘုရားကနားလေသဘောပေါက်မှုပို့ပြီးတော့ထက်ထက်တန်တန်မြန်မြန်ဆန်ဆန်ဖြစ်အောင်ဟောဟာရာကိုသုံးတဲ့နေရာမှာကျွမ်းကျင်လိမ္မာတယ်ဆိုတဲ့အဓိပ္ပာယ်ဆိုကြပါစို့ကျုပ်တို့ဗမာစကားမှာလည်းပဲဟောဟာရာအမျိုးမျိုးလဲလှယ်ပြီးတော့သုံးကြတာမရှိဘူးလား
ကြပါစို့လူတယောက်ကိုမုန်းလေဆိုရင်မမုန်းလိုက်တာယွန်လိုက်တာဆက်ဆုပ်လိုက်တာကြည့်လို့ကိုမရဘူးသူ့ကိုတွေးဖို့မတွေးခြင်းဘူးဒါပါလေတော့မုန်းတယ်ဆိုတာကိုအိုးပြီးတော့ထင်ရှားအောင်ပြောတာအောင်ချစ်တယ်ဆိုလို့ရှိရင်လည်းမျက်နှိုးလိုက်တာနှစ်သက်လိုက်တာမျက်စိရောက်ပါကိုအပြောင်းမခံနိုင်ဘူးအစရှိသဖြင့်စကလုံးတွေအမျိုးမျိုးသုံးပြီးတော့ပြောတာဟောဟာရကျွဲဝတယ်ဆိုလို့ရှိရင်ဆိုလိုရင်အတိတ်ပဲကိုပို့ပြီးတော့ကြည်ကြပြတ်ပြတ်နားလေရတယ်အဲ့လိုပဲမြတ်စွာဘုရားကလောဘဆိုတဲ့တရားကိုဟောဟာရဘယ်နှလုံးသုံးလို့ဆိုတော့6လုံးသုံးပြတယ်အဲ့ဒီပါราကဆွဲမဲ့မှုစန္ဒလိုချင်မှုနော်ပေမချစ်ခင်မှုပိပန္တဆာလောင်မှုပရိလာဟာစိတ်ထဲမှာပူပူလောင်လောင်ဖြစ်လာအောင်ကိုပဲဆာလောင်တယ်တဏှာနှစ်သက်နေတယ်6မျိုးနော်အဲ့ဒါမြတ်စွာဘုရားကဒီခန္ဓာ5ပါးရဲ့ပုံမှာတစုံတယောက်သောပုဂ္ဂိုလ်သည်အဝိကတရာဂတဆွဲမဲ့မှုမကင်းပဲဖြစ်နေတယ်နော်ရာဂဆိုတာဆွဲမဲ့တယ်တေဟောကောင်းရင်လောဘပါပဲနော်ဦးဇင်းတို့အဝိဖြူလေးတွေပေါ်မှာတစုံတရာစေးတွေပါလေဆွန့်ထင်းသွားမယ်ဆိုလို့ရှိရင်ချွတ်ဖို့မလွယ်တော့ဘူးဆွဲသွားတာအယောင်လေးဆွဲသွားတာရှော်လို့ဖို့ဖို့တိတ်ပြီးတော့မလွယ်ဘူးຢာကဆိုတာအဲ့ဒီသဘောပဲအာယုံကိုဆွဲသွားတာစိတ်ထဲမှာအဝိကတရာဂတဆွဲမဲ့မှုမကင်းဘူးဆိုလို့ရှိရင်အဝိကတသန္နတအလိုသန္နတွေမကင်းဘူးဆိုလို့ရှိရင်အဝိကတပေမတချစ်ခင်နှစ်သက်မှုတွေမကင်းဘူးဆိုလို့ရှိရင်အဝိကတပိပာတတစာလောင်မှုတိတ်မှုတွေမကင်းဘူးဆိုလို့ရှိရင်အဝိကတပရိလဟတစိတ်ထဲမှာပူလောင်မှုမကင်းဘူးဆိုလို့ရှိရင်အဝိကတတဏ္ဍတနှစ်သက်မှုတဏ္ဍမကင်းဘူးဆိုလို့ရှိရင်လောဘကိုဘယ်နှမျိုးလောက်ပြောတော့6မျိုးလောက်ပြောတယ်နော်အဲ့လိုဒီခန္ဓာရဲ့ပုံမှာဒီလိုလောဘတတ္တိမကင်းဘဲနဲ့ဆွဲမဲ့မှုမျက်နှာမှုတွေရှိနေမယ်ဆိုလို့ရှိရင်ဒီခန္ဓာတစ်မျိုးတစ်မျိုးပေါက်ပြန်ပြီးပြောင်းလဲပြီးဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ဟာသောကပရိဒေဝဒုက္ခဒေါမနတဥပါယတလို့ဆိုရဲတရားစုံ၅မျိုးကိုတေချာပေါင်းရှင်းဆိုင်ရလိမ့်မယ်တဲ့နေရမနော်သောကဆိုတာဆိုရင်တာပရိဒေဝဆိုတာငိုကြွေးတာဒုက္ခဆိုတာကိုယ်ဆင်းရဲတာဒေါမနတဆိုတာစိတ်ဆင်းရဲတာဥပါယတဆိုတာပြင်းစွာပင်ပန်းတာဆင်းရဲလုံးအားကြီးလို့တချို့တက်သွားတာတွေရှိတယ်နော်အဲ့လိုမျိုးအရင်တို့ဆိုရင်ချင်းကိုကြွေးချင်းကိုဆင်းရဲချင်းစိတ်ဆင်းရဲချင်းပြင်းစွာပင်ပန်းချင်းလို့ဆိုတဲ့မလိုလားအပ်တဲ့ဒီဆင်းရဲဒုက္ခတွေဟာဆွဲမဲ့မှုမကင်းတဲ့ပုံကိုယ်တွေသူတို့ဆွဲမဲ့ထားတဲ့အရာပျက်စီးပြီးပြောင်းလဲပြီးပေါက်ပြက်ပြီးဆိုတာနဲ့အဲ့ဒီဆင်းရဲဒုက္ခတွေကိုသူတို့ကမုတ်ချရှင်းဆန်းရလိမ့်မယ်တဲ့ဟုတ်လားဆက်ပြီးတော့မြတ်စွာဘုရားကတကယ်လို့သာဆွဲလဲမဲ့မှုလောဘတက်ကင်းငဲ့မဆိုလို့ရှိရင်တော့ဘာဒီဘလိုပဲပြည့်စည်လို့နေနေဖောက်ပြန်လို့နေနေအဲ့ဒီပုဂ္ဂိုလ်ဆိုရင်တရားကိုကြွေးစရာကိုဆင်းရဲတာစိတ်ဆင်းရဲတာပြင်းစွာပင်ပန်းစရာအကြောင်းမရှိဘူးတဲ့နော်ဝိကတရာဂတဝိကတစန္ဒတဝိကတပေမတဝိကတပိပတတဝိကတပရိလာဟတဝိကတတဏ္ဍတသူ့ကိုလည်း6မျိုးဟောတော့ဒီခန္ဓာ5ပါးရဲ့ပုံမှာဆွဲမဲ့မှုကင်းမယ်ဆိုလို့ရှိရင်စန္ဒတွေကင်းနေမယ်ဆိုလို့ရှိရင်ချစ်ခင်နှစ်သက်မှုတွေကင်းနေမယ်ဆိုလို့ရှိရင်ဆာလောင်မှုတိတ်မှုတွေကင်းနေမယ်ဆိုလို့ရှိရင်နပူလောင်မှုတွေကင်းနေမယ်ဆိုရင်အလိုဆန္ဒတဏှာတွေကင်းနေမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးဒီနေ့ပေါက်ပြန်ပြောင်းလဲပျက်စီးလာပြီဆိုတဲ့အခြေမျိုးမှာအဲ့ဒီပုဂ္ဂိုလ်မှာဘာဆိုရင်မှုမှာဘာငိုကြွေးမှုမှာဘာဆင်းရဲမှုမှာဖြစ်เสียအကြောင်းမရှိဘူးဓာကြီးပေါ်မှာကိုမမနှစ်သက်ထားတာမရှိပဲကိုနော်အလွန်စဉ်းစားရကောင်းတဲ့အချက်နော်အဲ့ဒါလို့ဆိုရင်တရားတော်မတို့ဦးဇင်းတို့တွေကကိုယ့်အခြေအနေကိုကိုယ့်အကူပြန်ပြီးတော့မှန်မှန်ကန်ကန်နားလည်ဖို့လိုတယ်။တရားတော်မတို့ဦးဇင်းတို့တွေဟာစိုးရိမ်ကြရအောင်မဲ့ငိုကြွေးကြရအောင်မဲ့ဆင်းရဲကြရအောင်မဲ့ပြင်းစွာပင်ပန်းမှုတွေဖြစ်ကြရအောင်မဲ့ပုံကိုယ်တွေပဲလို့မဆိုနိုင်ဘူးလား။ဘာဖြစ်လို့တော့မိမိခန္ဓာသူတို့ဘာခန္ဓာလို့ဆိုတဲ့ဒီခန္ဓာတွေရဲ့ပုံမှာဆွဲမဲ့မှုမကင်းသေးဘူး။ပြောရရင်လောဘမကင်းသေးဘူးပေါ့နော်။တော့မကင်းသေးတဲ့အတွက်ကြောင့်ပျက်စီးမှုကြုံလာတဲ့အချိန်မှာဘာဖြစ်ကြမှာတော့စိုးရိမ်ရလိမ့်မယ်ငိုကြွေးရလိမ့်မယ်အဲ့တော့လောကကြီးမှာဆင်းရဲမှုကြုံရတယ်စိတ်ဆင်းရဲမှုတွေကြုံရတယ်ဆိုတာဘယ်သူကမှအဲ့ဒီစိတ်ဆင်းရဲကိုလာပြီးတော့ပေးတာမဟုတ်ဘူးနော်ကိုယ်အကြောင်းတရားနဲ့ကိုတွေ့ကြကြုံကြရတာအဲ့ဒါအဓိကအကြောင်းတရားကတော့အဲ့ဒီလောဘပဲဒီနေ့မှဦးဇင်းတို့အပေါ်ယံလေးလည်းပဲစဉ်းစားကြည့်ပါလေ
Now the zone to cool your poma, go nip the needle, me and no need this way. Eddie doesn't the cool pop yam, John Levy should I name, go to Kaya Rabbit. The logama, Tadawaria, Mimi Kanaya poma, Swella mu, a gimado, memo mu, a gimado, chicken nip the mu, a gimado way. Tayo Mimi Kana, PSEV should at the name, a gijedo, sinyale me, be my alic me. The Katagalewe, not the government of Ujino, Swella tade, memo tade, a yarega. ပျက်စီးမဲ့အရာတစ်ခုမှမရှိဘူး။တေချာပေါက်ပျက်စီးမဲ့အရာတွေဖြစ်တဲ့အတွက်ကြောင့်တစ်ချိန်မှာအရဟတေချာပေါက်ပျက်စီးလိမ့်မယ်။ပျက်စီးပြီဆိုတာနဲ့ကိုယ်ကလည်းပဲဒါရဲ့ပုံမှာဆွဲလမ်းမဲ့မမှုကလည်းရှိနေတဲ့အတွက်ကြောင့်ပျက်စီးပြီဆိုတာနဲ့တောက်ခါတောက်ချောက်ဘာဖြစ်မလို့ဆင်းရဲကြရလိမ့်မယ်ဒုက္ခရောက်လိမ့်မယ်။အဲဒါလို့ဆိုလို့ရှိရင်ဆင်းရဲဒုက္ခမရောက်ချင်ဘူးမတွေ
ရမယ်ပေါ့အဲ့ဒါဘယ်နည်းနဲ့လောဘကိုနေပါအောင်လောရမှာတော့အဲ့ဒီနည်းကိုမြတ်စွာဘုရားပေးတယ်ဒါကဒကာဒကာတို့ဦးဇင်းတို့ကိုယ်ပြေတနာကိုယ်သိပြီးတော့ကိုယ်ပြေတနာကိုယ့်အကိုပြေလည်အောင်ရှင်းရမယ်ဆိုတဲ့အတိတ်ပဲတော့ခတ္တာကလူတွေကပြေတနာကိုရှင်းပြီးသားအနေထားကိုမပြောနဲ့နော်ရှင်းဖို့ကြိုးစားတဲ့အနေထားကိုမပြောနဲ့ပြဿနာရှိနေတယ်ဆိုတာကိုတော့သိပြီးတော့သတိမထားမိဘူးဟုတ်တယ်မဟုတ်လားကိုယ့်အကိုရှင်းပြတယ်ထင်းနေတာတော့တကယ်တမ်းကပြဿနာတန်းလန်းနဲ့နေနေတာဒါကိုလက်ခံလာမသိဘူးနော်ဒကာတော်မတို့ဦးဇင်းတို့စဉ်းစားနော်ပြဿနာတန်းလန်းနဲ့နေတာနော်ဟုတ်လားဒါကြောင့်ပထမပြဿနာရှိတယ်ဆိုတာကိုအရင်နားလည်အောင်ကြိုးစားရမယ်လက်ခံနိုင်အောင်ကြိုးစားရမယ်ဟုတ်တယ်တစ်ချိန်ကြာရင်ဒါကြီးကပြည့်စည်မှာအဲ့ဒါကြီးရဲ့ပုံမှာကိုယ်ကလည်းပဲအကြီးအကျယ်ဆွလန်းထားတာကလည်းရှိနေတယ်ကိုယ့်ဘက်ကလည်းမလျှော့နိုင်ဘူးတဘာဝတရားကြီးကလည်းသူ့လန်းစဉ်သူ့သွားနေတာသူကလည်းတရားသားမှလျှော့မှာမဟုတ်ဘူးအချိန်ကျရင်ပြည့်စည်မှာပဲအခုကွာသာဒါပြင်းစင်းနေတာပဲလေတရက်ထက်တရက်တလားတလားတနည်းတနည်းပြည့်စည်မဲ့ဘက်ကိုရှေ့ရှုပြီးတော့ချွင်းအင်းချက်တွေပို့ပြီးတော့များလာတယ်ဆိုတာပို့ပြီးတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားအဲ့တော့တဘာဝတရားကလည်းပြည့်စည်မဲ့လန်းစဉ်ကိုသူ့သွားနေတာကိုသူကလျှော့မလားမလျှော့ဘူးသူ့ဘက်ကတော့လုံးဝအလျှော့တင်မရဘူးသာသူလန်းစင်ပဲအဲ့ဒါကောကတတ်တာချင်းတယ်ဆိုလို့ရှိရင်နားလည်မှုပြည်ပြဝဝရှိအောင်လုပ်ပြီးတော့ဒီပျက်စီးတဲ့သဘောဝတရားတွေရဲ့ပုံမှာဆွဲလန်းမှုမမောမှုနေပါအောင်ကြိုးစားရပါအဲ့လိုဆိုရင်ဆွဲလန်းမှုမမောမှုနေပါအောင်ဦးဇင်းရဲ့ဘလို့ကြိုးစားရမှာတော့အမှန်သိအောင်ကြိုးစားရပါဒါဟာဆွဲလန်းเสียလားသို့မဟုတ်ဆွန့်လွတ်เสียလားဒါဟာမက်မောစရာလားသို့မဟုတ်မက်မောမှုကင်းအောင်လုပ်ရမယ့်အရာတွေလားလို့ကိုယ်တိုင်သိအောင်ကြိုးစားရပါတကယ်တမ်းကဒီသဘာဝတရားတွေမှာဆွဲလန်းစရာမက်မောစရာလို့အမှန်သိလို့ရှိရင်ဘာမှမရှိဘူးကိုယ့်အကိုထင်ကျင်ရတယ်ထင်နေကြတာပေါ့နော်အဲ့ဒါမြတ်စွာဘုရားကဒီအမှန်တရားကိုသိလို့ရှိရင်ဆွဲလန်းမက်မောမှုနည်းပါးသွားမယ်တဖြည်းဖြည်းနဲ့နောက်ဆုံးမှကင်းကွာသွားမယ်ဆိုပြီးတော့ဒီသဘာဝတရားရဲ့အမှန်တရားကိုသိအောင်လုံးကြရမယ်ဆိုတာကိုသင်ပြပေးတာ။ဘာသင်ပေးတုံးဆိုတော့တကူချင်းမေးတယ်ခန္ဓာငါးပါးကိုလေ။ဟိုနာတော့ငါဒိဋ္ဌယံကိုမေးတာ။ဒီရုပ်အစုဟာမြဲတဲ့သဘောလားမမြဲတဲ့သဘောလား။ဒါကိုမေးတာနော်။အင်းအဲ့ဒါကကိုကဟိုအပေါ်ယံလေးတိတဲ့အတိနဲ့ပြောလို့မပြည့်စုံဘူးနော်။ဒီမမြဲဘူးဆိုတာကိုဘယ်လောက်မြင်တော့ဘယ်လောက်နားလေတော့။ဒီအနေဆာဆိုတဲ့သဘောအဓိကတော့အဲ့ဒီအနေဆာတလုံးပဲ။ဒီမတီမြဲတာကိုသိလို့ရှိရင်အကောင်းမဟုတ်ဘူးဆိုတဲ့ဒုက္ခသဘောကိုဆက်ပြီးတော့နားလည်မယ်။နောက်ကိုစိုးကိုပိုင်သဘောမဟုတ်ဘူးအနှစ်သာရကင်းမဲတဲ့သူ့အကြောင်းသူ့အကျိုးဆက်ပြီးတော့ဖြစ်ပေါ်နေတဲ့သဘာဝတရားတသက်ဖြစ်တယ်ဆိုတဲ့အနတ္တကိုလည်းဆက်ပြီးတော့သိသွားနိုင်တယ်။အဓိကကဘာကိုနားလည်ရမှာလဲဘယ်အမှန်တရားကိုသဘောပေါက်အောင်မလဲလို့မေးရင်မတီမြဲမှုအနိစ္စဆိုတဲ့အမှန်တရားကိုသဘောပေါက်အောင်မ။အဲ့ဒီမမြဲဘူးဆိုတာကိုဘယ်လောက်ထိနားလည်ထားတော့ဘယ်လောက်ထိသဘောပေါက်ထားတော့မွေးဖွားလာတဲ့ချိန်ကစပြီးတော့ဘဝခန္ဓာပြည့်စည်လို့တော့မီးရှို့ပလိုက်ပြီးမြေကြီးတွေမြုပ်ပလိုက်ပြီးရေတွေမြုပ်ပလိုက်ပြီးဆိုတော့မှဟောလူတယောက်ပျောက်သွားပြီအနေဆာလို့အဲ့ဒီလောက်ပဲသိသလားအဲ့လောက်ဆိုရင်တော့မပြည့်စုံသေးဘူးဟုတ်လားတကယ်တမ်းသိရမှာကအချိန်တိုင်းပြည့်စည်လိုက်နေတယ်အချိန်တိုင်းပြောင်းလဲလိုက်နေတယ်တော့အချိန်တိုင်းကုံဆုံးလိုက်နေတယ်ဆိုတဲ့သဘာဝကိုထဲထဲဝင်ဝင်လေးလေးနက်နက်သိအောင်ကြိုးစားရပါဟုတ်ရဲ့လားဒီနေရာဥရှင်တို့အိဋ္ဌရဲ့သဘောကိုနော်သိအောင်ကြိုးစားတဲ့နေရာမှာနော်ဝိသုဒ္ဓိမကျမ်းထဲမှာသူအချိန်ကလေးနဲ့ကပ်ပြီးတော့သိအောင်စဉ်းစားတဲ့ဤကလေးသင်ပေးထားတာရှိတယ်။
အဲ့ဆိုရပါစို့အကြံမင်းလေးပြောရမယ်ဆိုလို့ရှိရင်မနေ့တုန်းကတွေ့ခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့ဝမ်းသာခဲ့ဝမ်းနေခဲ့မြင်ခဲ့ရတဲ့ကြားခဲ့ရတဲ့အနတ်အရသာတွေစားခဲ့တောက်ခဲ့ရတဲ့တွေ့ခဲ့ထိခဲ့ရတဲ့တွေ့ခဲ့ကြံခဲ့ရတဲ့သဘာဝတရားတွေမနေ့ကအများကြီးတကယ်ဖြစ်ခဲ့တယ်။ဒါပေမဲ့အဲ့ဒါတွေဒီကနေ့အားတစ်ခုမှမရှိတော့ဘူး။ဒီကနေ့ဟာဒီကနေ့အစ်စ်ပေါ့။အေးအဲ့ဒါနည်းနည်းဝေးနေသေးတယ်ဦးဇင်းတို့ကမနေ့တုန်းကတွေ့ခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့เนาะတကယ်ကိုဖြစ်ခဲ့တာเนาะမြင်ခဲ့တာတွေကြားခဲ့တာတွေအနှံ့နေရခဲ့တာတွေအရာသာတွေစားတော့ခဲ့တာတွေအနှုတ်အကျန်းအမှုရဲ့အတွေ့အထိမျိုးစုံတွေ့ထိခဲ့တာတွေအကောင်အဆုအမျိုးမျိုးတွေးကြံခဲ့တာတွေတကယ်မဖြစ်ခဲ့ဘူးလားဖြစ်ခဲ့တယ်အဲ့ဒါအခုမရှိတော့ဘူးရိုးရိုးရှင်းရှင်းလေးနားလည်ရမှာเนาะအဲ့ဒါလိုပဲဦးဇင်းတို့နေ့လေတုန်းကညနေတုန်းကတကယ်ဖြစ်ခဲ့တာပဲစိတ်ကူးညင်နေတာမဟုတ်ဘူးတကယ်ဖြစ်ခဲ့ပြီးတော့အဲ့ဒါတွေအခုတကယ်ကိုပဲမရှိတော့ဘူးဟုတ်တဝအဘာဝတော့ဖြစ်ပြီးရင်မရှိတော့တာကိုအနေစာလို့ခေါ်တာဟုတ်လားအဲ့ဒီလိုဖြစ်ပြီးရင်မရှိတော့တဲ့ဒီဖြစ်ချင်းပြည့်ချင်းကအမြဲတမ်းနှိပ်ဆက်လို့အဲ့ဒါကိုဒုက္ခလို့ပြောတာကိုယ်စိတ်တည်းမကြတာတွေဖြစ်လာလို့ဒုက္ခလို့ပြောတာမဟုတ်ဟုတ်လားအေးအဲ့တော့ဒီအနေစာသဘာဝကိုဒကာတော်တို့ဦးဇင်းတို့တွေဟာနော်တတ်နိုင်တယ်မြတ်ခတ်စိတ်စိတ်မြင်တဲ့ရမယ်တိတဲ့ရမယ်ဟောနောက်သောတုံးကတိလာယူတုံးကပေးတို့တကယ်ကြားခဲ့တယ်တကယ်လိုက်ဆိုခဲ့ကြတယ်မြင်ခဲ့တာတွေရှိတယ်ဒီအချိန်တုန်းကလည်းတကယ်ဖြစ်ခဲ့တာပဲနော်အဲ့ဒါဘာမှမရှိတော့ဘူးအခုဖြစ်နေတာကအသက်ပဲအခုလည်းပဲဦးဇင်းတို့ပြောရင်းဆိုရင်းနဲ့ကြားရင်းနားထောင်ရင်းနဲ့တွေးရင်းကြံရင်းနဲ့ပဲဖြစ်နေတာတွေကဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အသက်ထပ်ပြီးတော့ဖြစ်နေတာတဘာဝတရားဟာအချိန်နဲ့အမျှအတိအသည့်ဖြစ်နေတာဟုတ်လားဒါရုပ်ပိုင်းဆင်ရလည်းဒီတိုင်းပဲတော့ခံစားမှုဝေဒနာတွေလည်းဒီတိုင်းပဲတော့စိတ်တွေလည်းဒီတိုင်းပဲအတွေးတွေလည်းဒီတိုင်းပဲအကုန်လုံးဟာဖြစ်တော့ဖြစ်လာတယ်ဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အတိအသည့်ထပ်ထပ်ဖြစ်နေခြင်းမျှလာဖြစ်တယ်ဆိုတာကိုသဘောပေါက်အောင်ဒါကစိတ်ဓာတ်မယဉဏ်ထက်သန်မှုပြောတာတော့ဘာဝနာမယဉဏ်နဲ့ဒီခန္ဓာရဲ့မတည်မြဲတဲ့သဘာဝကိုအသေးစိတ်ရှင်းရှင်းလင်းလင်းသိကျင်တယ်ဆိုရင်တော့ပဋိပဌာန်ဘာဝနာတရားကိုစူးစူးဆိုက်ဆိုက်စွဲ့စွဲ့မြင်မြင်ပွားများမှသာလည်းသိနိုင်တယ်မြင်နိုင်တယ်ပဋိပဌာန်တရားဆိုတာကဘာပဲဖြစ်လာဖြစ်လာဖြစ်တိုင်းဖြစ်တိုင်းတတိထားပြီးတော့နေတဲ့ကျင့်စဉ်ကိုပဋိပဌာန်ကျင့်စဉ်လို့ခေါ်တာကောင်းတာပဲဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်တော့မြင်ခြင်းကြားခြင်းနားရှုခြင်းစားတော့ခြင်းတွေ့တိခြင်းတွေ့ကြံခြင်းဘာတွေပဲဖြစ်ဖြစ်ဖြစ်လာတာကအကြောင်းတရားပေါ်မှာမူတည်ပြီးတော့ဖြစ်လာတာအဲ့ဒီဖြစ်လာတာကိုဖြစ်နေတဲ့အတိုင်းလေးဘယ်လိုက်မှုကင်းကင်းနဲ့เนาะအမှန်အတိုင်းတိတိနေအောင်ကြိုးစားရတာအဲ့ဒါကိုသတိပဋ္ဌာန်ဘာဝနာပွားများတယ်လို့ခေါ်တာအဲ့ဒီလိုဖြစ်တိုင်းတိနေမယ်ဆိုလို့ရှိရင်ဩဒီဖြစ်ဖြစ်လာတဲ့သဘာဝတရားတွေဟာဖြစ်ပြီးရင်မရှိတော့တဲ့သဘာဝတွေပဲလို့သူကောင်းကောင်းနားလည်နိုင်တယ်အခုကမှန်မှန်ကန်ကန်စဉ်းစားရှင်းရှင်းနဲ့စိတ်ဓာတ်မယဉဏ်ထက်သန်ဖို့အတွက်ပဲရည်ရွယ်ပြီးတော့ပြောတာเนาะစောစောကဖြစ်ခဲ့တယ်တကယ်ဖြစ်ခဲ့တာတော့အခုတကယ်မရှိတော့ဘူးအခုတကယ်ဖြစ်နေတယ်သူရောတည်မြဲနေသလားလို့ကြည့်ကြည့်မတည်မြဲဘူးအတွေးတွေရောတည်မြဲသလားမတည်မြဲဘူးအဲ့ဒီအတွေးတွေကိုအခြေခံပြီးတော့ဖြစ်လာတဲ့ခံစားချက်တွေရောတည်မြဲလားမတည်မြဲဘူးထပ်ဖြစ်တာနော်ထပ်ထပ်ဖြစ်နေတာနော်ပုံစံတူတွေထပ်ထပ်ဖြစ်နေတာကိုသဘောမပေါက်တဲ့အခါကျတော့အမြဲတမ်းရှိနေတယ်အမြဲတမ်းတည်နေတယ်လို့ထင်နေတာတကယ်တမ်းကဘေးအရာမှအမြဲမရှိအဲ့ဒါမြတ်စွာဘုရားအဲ့ဒါကိုမေးတာခန္ဓာ၅ပါးဟာမြဲသလားမမြဲဘူးလားမမြဲဘူးမမြဲသောခန္ဓာ၅ပါးသည်အကောင်းလားအဆိုးလားဆိုတော့အဆိုးလို့ပဲပြောရမယ်အကောင်းမဖြစ်နိုင်ဘူးဟုတ်လားအဲ့ဒီလိုမမြဲတဲ့အကောင်းမဟုတ်တဲ့ဒီသဘာဝတရားကိုငါလို့လှုပ်ခြင်းကတင့်တော်သလားငါဥစ္စာလို့တတ်မှတ်ထားခြင်းကတင့်တော်သလားလို့အဲ့လိုသဘာဝကြကြမေးတာစဉ်းစားနော်မတည်မြဲတဲ့မကောင်းမွန်တဲ့ဒီသဘာဝတရားတွေကိုငါလို့ဆွဲလန်းခြင်းကငါဥစ္စာလို့သိမ့်ပိုက်ခြင်းကတင့်တော်ပါမလားလို့အဲ့လိုမေးတာတော့အဲ့လိုမျိုးဒီခန္ဓာရဲ့ပုံမှာမတည်မြဲတာကိုမှန်မှန်ကန်ကန်သိပြီးတော့မြင်ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသောတော်ကနော်ဆင်းရဲဒုက္ခရဲ့အကြောင်းတရားဖြစ်တဲ့ဆွဲလန်းမမွတ်မှုရှိတဲ့လောဘဟာတဖြည်းဖြည်းနဲ့နေသွားမယ်လိုချင်တယ်လိုချင်တယ်ဖြစ်ချင်တယ်ဖြစ်ချင်တယ်ဘာလို့လိုချင်တာတော့ဘာလို့ဖြစ်ချင်တာတော့ပေါ်ရင်လေးပြောမယ်နော်ကောင်းတယ်ထင်လို့လိုချင်ကြတာဟုတ်တယ်ထင်လို့ဖြစ်ချင်ကြတာဟုတ်တယ်မဟုတ်လားအဲ့တော့သဘာဝတရားကြီးကအကောင်းလားအဆိုးလားဆိုတာကိုယ့်ကိုယ်နားလေသဘောပေါက်အောင်လုပ်ရမှာနောက်ဆိုရမှာဆို
မကောင်းဘူးဆိုတာကတော့ကြားဘူးနေတာပဲဒါပေမဲ့ကြားဘူးတာဟာသိတာမဟုတ်စဉ်းစားကြည့်နော်မြတ်စွာဘုရားကဒီခန္ဓာဒီဘဝဟာဒုက္ခသစ္စာဖြစ်တယ်လို့ဟောတာကိုငငယ်ကလေးကစားကြားဘူးတယ်မဟုတ်လားကြားဘူးတယ်နော်ဒါမှမဟုတ်ဒုက္ခဖြစ်တယ်ဆိုတာကိုကြားလိုက်တာနဲ့ဒါဟာဒုက္ခပဲလို့တကယ်နားလည်သွားသလားနားမလည်ပါဘူးဟုတ်တယ်မဟုတ်လားအဲ့လိုဆိုရင်ကိုယ့်အကိုဒါဟာဒုက္ခလားဒုက္ခလားအကောင်းလားအဆိုးလားဆိုတာကိုကိုယ်တိုင်အဖြေမှန်ရအောင်ကိုယ်တိုင်ပဲရှာကြရပါသူများပြောတာကိုကြားလိုက်ရုံနဲ့တကယ်သိတော်တာမဟုတ်ဘူးနော်ဟုတ်တယ်မဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတော်အောင်တို့ကိုယ့်ဘဝရဲ့ဒီဖြစ်စဉ်ဟာနော်ဆင်းရဲဒုက္ခလားဆိုတာကိုတကယ်ကိုသိအောင်ကြိုးစားဒါဘက်လိုက်မှုကင်းကင်းနဲ့လုပ်နော်သူများကမမြဲဘူးလို့ပြောလို့မမြဲတာကိုလက်ခံလိုက်ရတာမျိုးမဖြစ်စေနဲ့သူများကဒုက္ခလို့ပြောတာနဲ့ဒုက္ခလို့လက်ခံလိုက်ရတာမျိုးမဖြစ်စေနဲ့ကိုယ်ကိုယ်တိုင်မတည်မြဲတာကိုမြင်အောင်ကြည့်ကိုယ်ကိုယ်တိုင်ဆင်းရဲတယ်ဆိုတာကိုမြင်အောင်ကြည့်တဘာဝတရားကိုကမတည်မြဲတဲ့တဘာဝဆင်းရဲတဲ့တဘာဝဖြစ်တဲ့အတွက်ကြောင့်ဘယ်လိုက်မှုမရှိဘဲနဲ့သာကြည့်မယ်ဆိုရင်အဲ့ဒီအဖြစ်မှန်ကမတွေ့ဘဲကိုမနေဘူးတွေ့ကိုတွေ့မယ်အနေဆာလို့လှုပ်ရှုလို့အနေဆာဖြစ်တာမဟုတ်အနေဆာဖြစ်နေတာကြီးကိုမှန်မှန်ကန်ကန်ကြည့်လို့အဲ့ဒါကြီးကိုအနေဆာလို့သိလိုက်ရတာကိုကအနေဆာလို့လှုပ်လို့ तू ကအနေဆာဖြစ်သွားတာမဟုတ်ကိုကဒုက္ခလို့လှုပ်လို့ तू ကဒုက္ခဖြစ်သွားတာမဟုတ်သဘောပေါက်ရလားဗျာဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့ဒီမတီမြဲတဲ့သဘာဝအနေစာအချက်ကိုကောင်းကောင်းသိကျင်တယ်ဆိုလို့ရှိရင်တော့ဘယ်လိုက်မှုကင်းတဲ့ရှုမြင်မှုလို့ဆိုတဲ့ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်သိအောင်ကြိုးစားတဲ့တတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်ကိုအထောက်ကြပါတတိသာထာနေမှန်မှန်ကန်ကန်မသိပဲမနေဘူးအခုတက္ကသမတို့အချင်းတို့ကမှန်မှန်ကန်ကန်မသိဘူးအခုဖြစ်နေတာကြီးကိုငကိုတော်ဟာကြီးလို့တည့်ရသေးဆွဲပြီးတော့တခုတည်းလို့ထင်းနေတာနော်အဲ့ဒီအထင်မှားကြီးကဘာလို့ဖြစ်တာလဲဆိုတော့တတိမရှိလို့ဖြစ်တာတကယ်တမ်းသာဖြစ်စေယုံ난ကိုဒလဇက်တတိထထထထပြီးတော့နေသွားနိုင်မယ်ဆိုလို့ရှိရင်ဖြစ်ပြီးမရှိတော့ဘူးဆိုတာကိုအလွန်ရှင်းလင်းစွာသိနိုင်ဟုတ်လားအခုဖြစ်ပြီးမရှိတော့ဘူးလို့မသိဘူးနောက်ထပ်ထပ်ဖြစ်နေတာကြီးကိုငကတော်ဟာကြီးလို့ထင်နေတာတဘောပေါက်ရဲ့လားဗျနော်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီနေရာမှာမြတ်စွာဘုရားဟောပြတာအလွန်မှအကြောင်းအကျိုးရှိလျော်တယ်နော်မမောမှုမกินဘူးဆိုရင်ကိုမမောထားတဲ့အရာကြီးပျက်စီးပြီဆိုတာနဲ့ဒုက္ခရောက်ရလိမ့်မယ်။ဒါပဇုညင်းနိုင်လေ။ညင်းနိုင်ဘူး။အဲ့လိုဆိုလို့ရှိရင်မမောမှုသည်ဆင်းရဲဒုက္ခရဲ့လက်သက်တရားခံဖြစ်တယ်ဆိုတာအလွန်ရှင်းတယ်ပေါ့။အဲ့လိုဆိုလို့ရှိရင်ဒုက္ခအနေကျင်တဲ့လူဒုက္ခရှင်းကျင်တဲ့လူဒီဘာကိုရှင်းရမလဲ။ဘာကိုနည်းအောင်လုပ်ရမလဲ။လောဘကိုနည်းအောင်လုပ်ရမလဲ။လောဘကိုရှင်းအောင်လုပ်ရမလဲ။အဲ့လိုဆိုရင်လောဘနည်းကျင်တဲ့လောဘချုပ်ကျင်တဲ့ဆိုရင်ဘာလုပ်ရမလဲ။မကောင်းတာကိုမကောင်းဘူးလို့အမှန်တိုင်းသိအောင်ကြိုးစားရမယ်။အနေစာကိုအနေစာလို့သိအောင်ကြိုးစားရမယ်။အနေစာကိုအနေစာလို့သိကျင်နေဆိုရင်ဘယ်လိုလုပ်ရမလို့အနေစာဖြစ်နေတဲ့တရားကိုပဲတတိထားပြီးတော့ဗက်လိုက်မှုကင်းကင်းနဲ့အမှန်တိုင်းရှုရမယ်မြင်ရမယ်သိရမယ်။ဒါကိုတရားမှတ်တယ်ခေါ်တာပဲလေ။ဟုတ်တယ်မဟုတ်လား။နော်မာစီဆိုတော့ဘုရားကြီးရဲ့စကလုံးနဲ့သုံးမဆိုရင်ရှုမှတ်ရမယ်။ဟုတ်လား။အမှန်တိုင်းသိသိနေရမယ်။အခုနောက်ပိုင်းမှာဦးဇင်းတို့ကြီးတော်ရှင်မဟာမြင့်တော်ဆရာတော်ဘုရားဦးဇော်တိကတော့တိတိနေရမယ်လို့ဒီဟောတာလေးသုံးတယ်အလွန်သဘောကျတယ်ဦးဇင်းကဘာပဲဖြစ်ဖြစ်အမှန်တိုင်းတိတိနေရမယ်เนาะဒါဘောပဲတရားရှုတယ်တရားမှတ်တယ်လို့ခေါ်တာဟုတ်ရဲ့လားအနေဆာဖြစ်နေတာကဘာလဲဆိုတော့ကိုယ်ခန္ဓာပဲကိုယ်ခန္ဓာရဲ့အနေဆာသဘောကိုသိကျင်တယ်ဆိုလို့ရှိရင်ဒီခန္ဓာကိုဝဲပြန်ပြီးတော့ဘာလုပ်ရမလို့တတိထားရမှာအဲ့တော့ဦးဇင်းတို့မျက်လွှာလေးချပြီးတော့ဒီခန္ဓာမှာအေးရလှုပ်ရှားနေတာကဘာလဲဆိုရင်ဝင်သက်ထွက်သက်ပေါ့နော်။ညလောလေးချလိုက်တာနဲ့ခန္ဓာကိုယ်ကြီးကမငြိမ်ဘူးလှုပ်နေတယ်။ဘာလို့ငြိမ်မငြိမ်ဘူးလှုပ်နေတာတော့ဒီအသက်ဝင်နေတယ်၊လေဝင်နေတယ်၊ထွက်နေတယ်။ပြောင်းလဲမှုအကြီးကြီးအေးရရှိနေတယ်။ဒါကြောင့်မြတ်စွာဘုရားဝင်သက်ထွက်သက်ကိုအရင်သတိထားလို့ခိုင်းတယ်။အာနာပါနာဆိုတာအရင်ဆုံးသင်ပေးတဲ့ဘဝခန္ဓာရဲ့အကြောင်းကိုအမှန်ကန်သိအောင်ကြိုးစားတဲ့နေလတ်ပဲ။ကျန်တာတွေကိုဦးဇင်းတို့မလုပ်ဖဲနဲ့အဲ့ဒီအာနာပါနတစ်ခုတည်းကိုပဲစောင့်ချပြီးတော့လုပ်သွားမယ်ဆိုရင်တော့ယန္တာဖြစ်နိုင်တယ်လို့မြတ်စွာဘုရားဟောတယ်။ဟုတ်လားဒါကြောင့်ဝင်သက်ထွက်သက်သတိထားရမယ်။နာတိပြားတစ်ခုတည်းသတိထားရမယ်လို့ဆိုလိုတာမဟုတ်ဘူးနော်။နော်လေဝင်သွားပြီဆိုလို့ရှိရင်အပြောင်းလဲတွေဘယ်လိုဖြစ်လဲ။ခန္ဓာကိုယ်ကြီးတစ်ခုလုံးအကြီးကြီးပြောင်းလဲတယ်။လေထွက်သွားပြီဆိုရင်လည်းခန္ဓာကိုယ်ကြီးတစ်ခုလုံးကအကြီးကြီးပြောင်းလဲမှုရှိတယ်။ဟုတ်လား။ဒီလေဝင်နေတယ်ထွက်နေတယ်ဆိုတာကိုဘာလေးကိုထောက်ပြီးတော့ဘယ်ဟာလေးကိုအဓိကကြည့်ပြီးတော့သိရတာလဲကွက်ကိုစဉ်းစား။နာသီးပြားကိုအာယုံမပြုတ်လဲပဲဝင်လေဝင်နေတယ်ထွက်လေထွက်နေတယ်ဆိုတာကိုမသိနိုင်ဘူးလား။သိနိုင်တယ်။သို့တော့
တကယ်သူတော်ကောင်းကြီးတွေကသူတို့တကယ်အလုပ်လုပ်တဲ့အခါမှာဒီနာသီးများမှာဝင်လေထွက်လေကြောင့်ထိခိုက်တဲ့သဘောဆိုတာထင်ရှားတယ်။ဒါကြောင့်ထင်ရှားတဲ့နေရာကိုစိတ်ကခိုက်တာ။တတယောက်နဲ့တယောက်ထင်ရှားတဲ့နေရာကမတူနိုင်ဘူးနော်။ဟုတ်တယ်မို့လား။ဒါကြောင့်မဟာစီဆော်ဘုရားကြီးတို့ကြတော့ဘယ်ကိုအဓိကရှုခိုင်းတော့ပင်တိုင်းနေနဲ့ဒီဝမ်းပိုက်ကြီးပေါင်းလာတဲ့လေရှုသွင်းလိုက်ရဲ့။ထုတ်လိုက်လို့ရှင်ပြန်ပြီးတော့ပိန်ကျသွားတယ်။ဒီရော့မှုတင်းမှုပေါ့နော်။ဒါကဥစဉ်တို့အစကနဥမာတာဒီတိုင်းခိုင်းတာနောက်ပိုင်းကျတော့ထင်ရှားတဲ့ယုံဉာဏ်တိုင်းကိုသတိထားခိုင်းတာဒါကအဓိကပဲဟုတ်ရဲ့လားအဲ့တော့ပြောချင်တာကဘာလဲဒီခန္ဓာရဲ့မတည်မြဲတဲ့သဘောဝါကိုအမှန်ကန်သိကျင်တယ်ဆိုလို့ရှိရင်ဘာလို့ရမလို့ဒီခန္ဓာမှာဖြစ်နေတဲ့သဘောဝါတရားတွေကိုအမှန်တိုင်းသတိထားရမယ်သတိထားခြင်းအဖြစ်အိဆာကိုသိမယ်အိဆာကိုသိခြင်းအဖြစ်အမှန်ကိုသိမယ်အမှန်ကိုသိခြင်းအဖြစ်လောဘတဖြည်းဖြည်းနည်းမယ်လောဘနည်းခြင်းအဖြစ်လောဘကြောင့်ဖြစ်မဲ့ဒုက္ခတွေနည်းသွားမယ်အလုံးအရေးပါတဲ့ဟောပြောချက်လို့မဆိုနိုင်ဘူးလားဆိုနိုင်တော့ဒါကြောင့်ပေးတဲ့ပေါင်းတော်ကောင်တို့မတို့ဒုက္ခတွေဘလို့ဖြစ်မှာတော့ဘဇုစီကမှမလာဘူးဒုက္ခကအဲ့ဒီလောဘစီကလာမှာဟုတ်လားကိုယ်ခန္ဓာကိုယ်ရဲ့အပေါ်မှာအမြင်မရှင်းတဲ့အတွက်ကြောင့်တွေ့တာမဲ့မုန်းမှုကအကြီးအကျယ်ရှိတယ်ဟုတ်လားဒုက္ခဘယ်ကလာမှာတော့အဲ့ဒီလောဘကလာမှာတော့လောဘဘယ်ကလာတာတော့လောဘမသိရကနေလာတာဒါကြောင့်မလို့သိအောင်ကြိုးစားရတာနော်ဒါကဥစဉ်တို့တရားရဲ့ပထမပိုင်းလို့ဆိုကြပါစို့ဆက်ပြီးတော့မြတ်စွာဘုရားကသာသနာပေါ်မှာမပြောမွေးပါဘူးလို့ဆိုတဲ့အဲ့ဒီတိဋ္ဌာယဟံကိုပါဆက်ပြီးတော့ဟောတုံးဆိုတော့သေယထာပိတိဋ္ဌာဒွေပုရိတာဥပမာပြောပြမယ်တဲ့ဟောဒီလောကကြီးမှာယောက်ျား2ယောက်ရှိတယ်ဆိုကြပါစို့တဲ့ဩတရားဒုတိယပိုင်းစလာပြီနော်တယောက်သောယောက်ျားကဘယ်လိုသဘောရှိတုံးဆိုတော့ဧကောပုရိတောအမကကုတလောနော်လမ်းခရီးမှာလိမ္မာကျွမ်းကျင်မှုမရှိဘူးဧကောပုရိတောမကကုတလောတယောက်သောယောက်ျားကတော့လမ်းခရီးမှာလိမ္မာကျွမ်းကျင်မှုရှိတယ်စပြီးတော့မြတ်စွာဘုရားကဥပမာပေးတာဆိုလိုရင်းအနေဒိဗေကိုပို့ပြီးတော့ပြပြပြင်းပြင်းသိဖို့အတွက်ဥပမာဆိုတာအလွန်ထိရောက်တဲ့စကားပြောနည်းပေါ့နော်ယောက်ျား၂ယောက်ရှိတယ်တယောက်သောယောက်ျားကလမ်းခရီးကိုလိမ္မာကျွမ်းကျင်မှုမရှိဘူးတယောက်သောယောက်ျားကလမ်းခရီးမှာလိမ္မာကျွမ်းကျင်မှုရှိတယ်အဲ့ဒီအချိန်မှာလန်ခီးမှာလိမ္မာကျွမ်းကျင်မှုမရှိတဲ့ယောက်ျားကလန်ခီးမှာလိမ္မာကျွမ်းကျင်မှုရှိတဲ့ယောက်ျားကိုလမ်းမေးတယ်တဲ့တမေနံသောအမကကုသလောပုရိသောနော်အမုံမကံကုသလံပုရိတံမကံပုတ်ရှေယနော်လမ်းမသိတဲ့လူကလမ်းသိတဲ့လူကလမ်းမေးတယ်ပေါ့အဲ့လိုမေးတဲ့အခါကျတော့လမ်းသိတဲ့လူကပါပြောတော့သောအေယံဝရေယသူပြောလိုက်တယ်တဲ့အေဟိဘောပုရိတလာခဲ့အယံမကောဟောတာကတော့လမ်းမေးလမ်းမသိလို့လမ်းမေးတဲ့လူကိုလမ်းသိတဲ့လူကလမ်းပြတယ်ပေါ့နော်ဒါကတော့လမ်းမေးအယံမကောဟောတာလမ်းပဲတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါတခိတတိဒွေတာပဋ္ဌာန်အဲ့ဒီလမ်းဖြင့်မဲဟာတခဏလောက်သွားလိုက်ပါတဲ့အဲ့လိုသွားလိုက်တယ်ဆိုလို့ရှိရင်ပထမဦးဆုံးဘာတွေ့ရမလဲဆိုတော့ဒွေတာပဋ္ဌာန်လမ်းနှစ်ခွကိုမင်းတွေ့ရလိမ့်မယ်လမ်းမသိတဲ့လူကလမ်းမေးလို့လမ်းသိတဲ့လူကလမ်းပြတယ်လမ်းပြတော့လမ်းကလေးချီတယ်ဒီလမ်းလေးကိုရှောက်အဲ့လိုရှောက်ပြီးတော့မကြခင်မှာပဲမင်းလမ်းနှစ်ခွတွေ့လိုက်မယ်တဲ့အဲ့လိုလမ်းနှစ်ခွတွေ့ပြီဆိုလို့ရှိရင်ဘာဆက်လုပ်ရမှာတော့တထဝါမမုံစိတဝါဒက္ခိဏကနာဟိလက်ဝဲလမ်းကိုစွန့်ပြီးတော့လက်ရလမ်းကိုယူပါတဲ့ဆိုလိုတာကလက်ရလမ်းကိုလိုက်သွားလို့ပြောတာလက်ဝဲလမ်းကိုမလိုက်နဲ့လို့ပြောတာဒါကိုစာလို့ပြောတဲ့အခါကျတော့လက်ဝဲလမ်းကိုစွန့်ပြီးတော့လက်ရလမ်းကိုယူလိုက်ပါတထဝါမမုံစိတဝါဒက္ခိဏကနာဟိဒီမှာလက်ရလမ်းလျှောက်မင်းလိုက်သွားပါလျှောက်လမ်းပြီးတော့သွားပါတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါဒက္ခိတတိအဲ့ဒီလိုလျှောက်သွားလို့ရှင်မင်းဘာတွေ့ရမှာတော့တိဗ္ဗံဝဏတန်ထအလွန်ကြီးကျယ်နဲ့ဆိုင်တဲ့တောအုပ်ကြီးတခုကိုမင်းတွေ့ရလိမ့်မယ်တဲ့နော်လမ်းနှစ်ခွတွေ့တယ်လက်ဝဲလမ်းကိုရှင်ပြီးတော့လက်ရလမ်းကိုလျှောက်သွားပါအဲ့ဒါဆိုလို့ရှိရင်ဆက်ပြီးတော့သွားတဲ့အခါအလွန်နဲ့ဆိုင်တဲ့ကြီးကျယ်တဲ့တောအုပ်ကြီးတခုတွေ့ရတယ်အဲ့ဒီတောအုပ်ကြီးကိုမင်းကြော်ဖြတ်သွားပါတဲ့တေနမုဒ္ဒံကိစ္စတေနမုဒ္ဒံကံတော်ပါလိုက်ပါအဲ့လိုသွားလို့ရှင်ဘာတွေ့မလို့ဒက္ခိတတိသင်မြင်ရလိမ့်မယ်တွေ့ရလိမ့်မယ်ဘာကိုလဲမဟန္တနိဏပလတ္တနော်အလွန်ကြီးတဲ့ရွှွညွန်ပြောင်းကြီးတစ်ခုရွှွဘွက်အိုင်ကြီးတစ်ခုမင်းတွေ့ရလိမ့်မယ်တဲ့အဲ့ဒါကိုလည်းမင်းကြော်ဖြတ်သွားပါတေနမုဒ္ဒံကိစ္စတေနမုဒ္ဒံကံတော်ဒက္ခိတတိသူ့ဘပပတနော်အလွန်နဲ့ဆိုင်တဲ့ကြောက်ကဘာပြက်ကြီးကိုမင်းဆက်ပြီးတွေ့ရလိမ့်မယ်။ကြာသွားမယ်ဆိုလို့ရှင်အောက်ကကြောက်ချွန်တွေကြောက်ဆောင်တွေနဲ့
နော်အသေးတရားရနဲ့အလွန်မြင့်မားတဲ့ကြောက်စရာကောင်းတဲ့ဇာကောဘဖြတ်ကြီးကိုမင်းတွေ့မယ်တဲ့အဲ့ဒါဝင်လည်းမင်းကြော်ဖြတ်ပြီးတော့သွားဆက်ပြီးတော့သွားနော်အဲ့လိုဆက်သွားလို့ရှိရင်ဘာတွေ့မလို့တိဏ္ဍမုဒ္ဒံကိစ္စတိဏ္ဍမုဒ္ဒံကန္တဝါဓကိတတိသမောဘူမိပါဂောရမဏီယောနော်တမန်ဘူမိပါဂရမဏီယအလွန်ပြုံးမွေ့စရာကောင်းတဲ့စိတ်ချမ်းသာစရာကောင်းတဲ့ညီညွတ်တဲ့မြေပြင်ကိုမင်းတွေ့ရလိမ့်မယ်တဲ့ဒါကမြတ်စွာဘုရားကရှုလို့ရင်အနေတိပေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းသိဖို့အတွက်ဥပမာပေးတာအဓိကကဒါကိုသိသိလို့ဒါမဟုတ်ဘူးဒါကိုဥပမာနေရာမှာထားပြီးတော့တကယ်အဓိကကြတဲ့ရှုလို့ရင်အနေတိပေကိုသိဖို့အတွက်ဒါကဥပမာပေးတာပြန်ပြောမယ်နော်ယောက်ျားနှစ်ယောက်ရှိတယ်ယောက်ျားတစ်ယောက်ကလမ်းမသိဘူးတစ်ယောက်ကလမ်းသိတယ်လမ်းမသိတဲ့လူကလမ်းသိတဲ့ကိုလမ်းမေးတဲ့အခါကျတော့လမ်းကိုပြတယ်မင်းဒီလမ်းတိုင်းသွားလို့ရှိရင်လမ်းနှစ်ခွကိုမင်းတွေ့လိမ့်မယ်ပြုလို့ရှိရင်လက်ဝဲလမ်းကိုဆွန့်ပြီးတော့လက်ရလမ်းကိုမင်းလိုက်လို့ပြီးတော့ဆက်သွားလိုက်လို့ရှိရင်မင်းတော့အုပ်ကြီးတစ်ခုတွေ့မယ်ဆက်ပြီးတော့သွားပါအဲ့ဒါဆိုလို့ရှိရင်ရွှွညုံမြောင်ကြီးတစ်ခုမင်းတွေ့မယ်ဆက်ပြီးတော့သွားပါအလွန်နဲ့တဲ့ခြောက်ကဘာပြက်ကြီးတစ်ခုမင်းတွေ့မယ်ဆက်ပြီးတော့သွားမယ်ဆိုရင်တော့မင်းပြုံမွေ့စရာအလွန်ကောင်းတဲ့ညီညွတ်တဲ့မြေပြင်ကိုတွေ့မယ်တဲ့အဲ့တော့ဆိုလိုရင်းအနေအထားကဘာလဲတဲ့ဒါကိုမြတ်စွာဘုရားကိုယ်တော်တိုင်အတိတ်ပဲဖွင့်ပြတယ်နော်လန်ခီကိုမတိတဲ့လူလန်ခီကိုတိတဲ့လူဒီကစပြောနော်လန်ခီမှာမတိတဲ့လူဆိုတာဘာကိုပြောတာတော့ဆိုတော့ပုထုဇဉ်တရားတွေကိုပြောတာနော်ပုရိသောအမကကုသလောတိခောတိတ်တံပုရုဇနတေတံအဓိဝေစနံလန်ခီမှာလိမ္မာကျွမ်းကျင်မှုမရှိဘူးဆိုတဲ့ယောက်ျားဆိုတာအဲ့ဒါပုထုဇဉ်တရားတွေကိုပြောတာတဲ့နော်ပုထုဇဉ်တရားတွေဆိုတာကသစ္စာ၄ပါးကိုနော်မဉ္ဇဉ်ပူဇဉ်ဖြင့်ထွန်းပေါက်ပြီးတော့မတိနိုင်မမြင်နိုင်ကြသေးတဲ့အမှန်တရားကိုနော်အရိယသစ္စာဆိုင်အောင်မသိမြင်နိုင်ကြသေးတဲ့တရားဓမ္မတို့လိုဥရှင်တို့လိုဥထုဇဉ်တရားတွေကိုပြောတာဥထုဇဉ်ဆိုတာဘာတော့နော်ညစ်နွမ်းကြောင်းကိလေသာတရားတွေများစွာဖြစ်နေတာကိုဥထုဇဉ်လို့ခေါ်တယ်ဟုတ်လားဥထုကိလေသေဇနေတီတီဥထုဇဉ်တော်တယ်ကြားဥပါတယ်ဟုတ်လားအလွန်များပြားလှစွာသောကိလေသာအပူဓာတ်အလောင်ဓာတ်အညစ်ဓာတ်အနွမ်းဓာတ်တွေများစွာဖြစ်နေတဲ့လူကိုဥထုဇဉ်လို့ခေါ်တာလောဘတွေအများကြီးဖြစ်တဲ့လူဒေါသတွေအများကြီးဖြစ်တဲ့လူဒါကိုပဲခေါ်တော့ဥထုဇဉ်လို့ခေါ်တာတော်ရကမှာတော့ဦးဇင်းတို့တွေမှာနော်အမေပေးထားတဲ့နာမည်အပြင်နောက်ထပ်ခုဖခင်ပေးတဲ့နာမည်တလုံးထပ်တိုးလာတော့ဟုတ်လားဖခင်ဘလို့ပေးထားအောင်နာမည်ပုထုဇဉ်ဩလမ်းမသိသူလို့နာမည်ပေးတာနော်ဟုတ်လားအောင်းဩစရာကောင်းတာကလမ်းမသိလို့ငင်ငင်လေးထိုင်နေလားဆိုတော့မဟုတ်လမ်းတာမသိတာလမ်းကတော့သွားနေတာပဲလမ်းမသိပဲနဲ့လမ်းသွားတယ်ဆိုတော့လမ်းမှန်ရောက်ဖို့အစဉ်ပြေဖို့ချော့မွေဖို့တိတ်ပြီးတော့ညှော်လင့်စရာမရှိဘူးအော်သူကိုရှောင်းနေတဲ့လမ်းကိုမသိဘူးစံတော်ဝါနဲ့သွားနေတာတိကျတဲ့ခိုင်မာတဲ့နော်အနာဂတ်မှာဘယ်လိုဖြစ်အောင်ငါဘယ်လိုလုပ်မယ်ဆိုတဲ့ရည်ရတဲ့နော်ရည်မှန်းချက်ကောင်းမွန်တဲ့ရည်မှန်းချက်လူတော်တော်များများမှာမရှိဘူးနော်သူတို့ရှိရင်ဘာရှိမလို့ပေါ်ပေါ်မြဲမြဲရအောင်ရှာမယ်ဖွေမယ်စားမယ်တောက်မယ်တုံးမယ်ဖြုံမယ်ဟုတ်လားများများရှာနိုင်ရင်တော်တော်တော်တယ်လို့သူတို့အောင်းမိတာဟုတ်လားသိပြီဆိုတာနဲ့ပြဿနာကအကြီးကြီးတက်တော့တာပဲလေဟုတ်တယ်မဟုတ်လားဒါကြောင့်ပြည်သူမောင်သူတော်ကတို့ဦးဇင်းတို့တွေဒီဘဝတစ်ခုလေးအစဉ်ပြေဖို့အတွက်နိလန်းကိုသိအောင်မြန်နေဘလို့မှပြည့်စုံတယ်လို့အဆုံနိုင်အော်တော့သိပြီးပြီးတာမှမဟုတ်ဖဲ့ဟုတ်လားအဲ့တော့တခြားလုံးမျောပြီးတော့ကြည့်မယ်ဆိုရင်ဒကာတော်မတို့ဦးဇင်းတို့တွေကစံတော်ဘဝသွားနေကြရတယ်ဆိုတာမထင်ရှားဘူးလားအေးအခုကာယကံဝစီကံမနောကံဒီကံဆိုတာဘာလဲလို့မေးရင်ဒါခြေလန်းနေလို့ဘုံဘုံတို့ထင်တယ်နော်အချင်းနဲ့အမြကံတရားတွေဖြစ်နေတယ်။ရောက်မှာတော့တဏှာရာကိုရောက်မှာတော့နည်းနည်းရွင့်ရင်နည်းနည်းရောက်သွားမှာပဲ။ဟုတ်လားဘလို့ရှင်းလန်းနေလဲဘယ်ကိုဥတည်နေတာလဲ။နားလည်ဖို့မလိုဘူးလား။တို့ကိုမြတ်စွာဘုရားဒီမှာပုထုဇဉ်ဆိုပြီးတော့နော်တတ္တဝါတွေကိုနာမည်တစ်မျိုးထပ်ပေးတယ်။ဘာတော့အမကကုတလောလန်ခီမှာလိမ္မာကျွမ်းကျင်မှုမရှိတဲ့သူ။အဲ့လို့ဆိုရင်မကကုတလောလန်ခီမှာလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်သူ့ကိုပြောတာတော့ဆိုတော့မြတ်စွာဘုရားကသူကိုယ်သူရည်ညွှန်းတဲ့ပုရိသောမကကုသလောတိခောတိတတထာဂတတေတံအဓိဝဆနအရဟတောတမသံဗုဒ္ဓတာလန်ခီမှာလိမ္မာကျွမ်းကျင်တယ်ဆိုတာအဲ့ဒါငါဘုရားရဲ့နာမည်ကိုပြောတာတဲ့အရဟတောကိလေသာခသိမ်းငြိမ်းတော်မူပြီးဖြစ်သောတမသံဗုဒ္ဓတာတရားအလုံးစုံကိုမဖောက်မပြန်မှန်မှန်ကန်ကန်သိတော်မူပြီးဖြစ်သောနော်တထာဂတတာဘုရားရှင်ကိုရမြတ်ကြီးရဲ့အဓိဝဆနနာမည်ပါပီတီလို့နော်လန်ခီမှာကျွမ်းကျင်လိမ္မာတယ်ဆိုတဲ့ပုဂ္ဂိုလ်ဟာယေရှုဘုရားကိုပြောတာဒါကြောင့်မြတ်စွာဘုရားကဟိုဦးဇင်းတို့ဟိုတုတ်တန်တစ်ခုတည်းမှာ
လမ်းခီးကိုလိမ္မာကျွမ်းကျင်ပုံကိုဘလောက်ထိမြတ်စွာဘုရားဟောထားလဲဆိုလို့ရှိရဲ့နော်ငရဲပြည်ကိုဘလို့သွားရတယ်ဆိုတဲ့လမ်းလဲသူသိတယ်တဲ့နော်ပရိသံပုံကိုဘလို့ရောက်အောင်သွားရမလဲဆိုတဲ့နီးလမ်းကိုလည်းသူသိတယ်အဲ့ဒီလမ်းကိုလည်းသိတယ်ပေတလို့ဆိုတဲ့ပြိတ္တပုံကိုဘလို့သွားရမလဲဆိုတဲ့လမ်းကိုလည်းသူသိတယ်နော်လူပြည်မှာဘလို့သွားရမလဲလူပြည်ရောက်အောင်ဘလို့သွားရမလဲဆိုတာလည်းသူသိတယ်နဘုံဌာနကိုရောက်အောင်ဘလို့သွားရမလဲဆိုတဲ့လမ်းကိုလည်းသူသိတယ်ကတိ၅မျိုးပေါ့နော်လန်လန်၅မျိုးပေါ့အဲ့ဒါတွေမကဘူးတဲ့ဂတိဝိမုတ်တလို့ဆိုရဲနိဗ္ဗာန်ချမ်းသာကိုရောက်အောင်ရအောင်ဘလို့ရှောက်လာရမလဲဆိုရဲလမ်းကိုလည်းသူသိတယ်ရှုပြီးတော့ဘုရင်တို့သူ့နှခယံကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောထားတဲ့တရားအေဒနာတစ်ပုဒ်ရှိတယ်နော်အဲ့ဒီသုတ်တန်ထဲမှာမြတ်စွာဘုရားကိုရောမြတ်ရဲ့အရည်အသွေးတွေကိုအများကြီးဖော်ထုတ်ပြီးတော့ပြတာရှိတယ်နော်ဂတိ၅ပါးနဲ့တကားဂတိဝိမုတ်တကိုတည်တော်မူမြင်တော်မူတယ်။မြတ်စွာဘုရားလမ်းကိုကျွမ်းကျင်တယ်။နော်ဒီပြစ္ဆုတ်ပံဘဝပြစ္ဆုတ်ပံကာလနော်ဘယ်ကိုရောက်ရင်ဘယ်ကိုရောက်ချင်တယ်ဆိုရင်ဘလို့သွားမယ်ဆိုတာလောက်ကိုမဆိုထားနဲ့ပေါ့နော်။ဒါကြောင့်ဘုရားရှင်ကိုရမြတ်ကြီးကိုဒကာဓမ္မတို့ဦးညွတ်တို့တွေနော်အမိပြုတ်ွင့်ရတာမြတ်စွာဘုရားရဲ့အစိုးမတွေကိုလေ့လာွင့်နာယူွင့်မှတ်သားွင့်ကျင့်သုံးွင့်ရတာတကယ်တကယ်ပြောရရင်နော်မတွေ့တဲ့လူတွေနဲ့နှိုင်းစာမယ်ဆိုရင်ဘလို့မှပြောလို့မရတော့အောင်ကံအလွန်ကောင်းလာတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တော့ဟိုကလမ်းခရီးကိုသွားတယ်လမ်းတည်တဲ့လူရဲ့နောက်ကနေလိုက်ရတယ်ဆိုတာဒါတော်တော်ကောင်းတာပေါ့နော်ဟိုရွှေချင်းဆိုတော့ဘုရားကြီးပေးတဲ့ဥမာတစ်ခုရှိတယ်မျက်စိနှစ်ဖက်အစုံပြက်နေပါတော့လည်းပဲမျက်စိမြင်တဲ့ပုံကိုရဲ့တောင်ဝေးကိုဆွဲပြီးတော့လိုက်မယ်ဆိုလို့ရှိရင်တော့လူရခရီးကိုရောက်နိုင်မှသေးတယ်ဟုတ်လားအဲ့တော့လမ်းမတည်ပြီမလို့တိတ်ပြီးတော့စိတ်တော်မပြတ်အောင်နဲ့ပေါ့နော်အဲ့ဒီအချိန်ဒီအချိန်နေမျိုးမှာလမ်းတည်တဲ့ဘုရားရှင်ကိုရမြတ်ကြီးရဲ့တရားတော်ဒီဟူသောတောင်းမွေးကိုဆွဲပြီးတော့လိုက်ခွင့်ရတယ်။ကိုလမ်းမတည်ပြီမလို့လည်းပဲလမ်းမှန်ကိုတော့ရောက်နိုင်သေးတယ်။ဒါပေမဲ့မျက်ခြေမပြတ်ဖို့တော့လိုတာပေါ့နော်။ဟုတ်ရဲ့လား။အေးဒါကြောင့်မြတ်စွာဘုရားဆိုတာပါလေလမ်းကိုတည်တဲ့လူလိမ္မာကျွမ်းကျင်တဲ့သူ။ဆက်ပြီးတော့မြတ်စွာဘုရားကကိုရမြတ်ပေးထားတဲ့ဥမာတွေကိုပြန်ပြီးတော့ဖြည့်ရှင်းပြတယ်။ဒီလမ်းကိုသွားလို့လမ်းကိုပြလိုက်တဲ့အချိန်မှာပထမဆုံးတွေ့တာကဘာလဲလမ်းနှစ်ခွတွေ့တာပဋ္ဌာန်လမ်းနှစ်ခွအဲ့ဒီလမ်းနှစ်ခွဆိုတာဘာပြောတာတော့တွေ့တာပထောတိခောမက်ခောတိတ်တအဝိဇ္ဇာအဲဝိသိကိစ္ဆာယေတံအဓိဝဆနတော့လမ်းနှစ်ခွဆိုတာယုံမှန်တန်တရားဝိသိကိစ္ဆာကိုပြောတာလေဝိသိကိစ္ဆာဆိုတာကပေတရုသိပါတယ်နော်ယတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမှန်ကန်တဲ့ဆုံးဖြတ်ချက်မချနိုင်တာ။နော်ဘုရားတရားတန်ခါဆိုတာတကယ်မှဟုတ်ရဲ့လား။နော်ဒီအကျင့်တွေကြည့်ရတာကအချိန်ကုန်ယုံမဲလားလူပန်းယုံမဲလားအကျိုးရှိတာမှဟုတ်ရဲ့လား။အစရှိသဖြင့်တကယ်ကောင်းတာကိုလှုပ်ချင်သိပေါ့လို့ယုံကြည်လို့လှုပ်လာပြီးဆိုတဲ့အခါမျိုးမှာတောင်မှအဲ့ဒီတန်တရားတွေကတစ်ခါတလေမှဝင်လာတတ်သေးတယ်။ဟုတ်လား။ဝင်လာတတ်သေးတယ်နော်။လမ်းကိုလျှောက်ပြီးဆိုတော့မှလမ်းတစ်ခါကတွေ့တတ်သေးတယ်။အဲ့ဒီလမ်းတစ်ခါဆိုတာဒါဝိသိကိစ္စကိုပြောတာ။ဘလို့တူတာတော့တူပုံကလေးကိုအရှင်တို့ကျမ်းစာတွေထဲမှာတခြားတခြားသောဒေသနာတွေမှာဥပမာပေးထားတာရှိတယ်။အလွန်ဖိုးထိုက်တဲ့နဲ့ယတနာပစ္စည်းတွေကိုတဲဆောင်းလာတဲ့ကုန်တဲ့တယောက်။တရင်ရတော့နောက်ကလူစိုးတွေတခိုးတွေကလိုက်ပြီးတော့လှုပ်မယ်ရက်မယ်နှိပ်ဆက်မယ်ရွှေပြီးတော့ပြန်ရှာဖို့လိုက်လာကြတယ်။အဲ့ဒီတရင်ကိုလည်းအဲ့ဒီကုန်တဲ့ကြီးကကြားတယ်။ကြားတဲ့အခါကျတော့ရှေ့ကနေပြီးတော့အဲ့ဒီလူစိုးတခိုးရဲ့လက်ကလွတ်အောင်သူ့မြန်မြန်သွားတယ်။အဲ့လိုသွားရင်လည်းဘွားဆိုလက်နှစ်ခွတွေ့တယ်တဲ့။ပဲပဲတလန်းညာပဲတလန်းပဲလန်းကိုသွားရမယ်လို့သူမယွေးချင်နိုင်ဘူးတော့တန်သေးရတယ်အဲ့ဒီနာမှာရက်နေတယ်တွေးဝေးနေတယ်အဲ့ဒီအချိန်မှာပဲနောက်ကလူစုတစ်ခုကမှီလာပြီးတော့သူတွေကအဖို့တန်ရနာပစ္စည်းကိုလူယူမယ်သူ့ကိုနှိပ်ဆက်မယ်သိချင်းလဲသိသွားနိုင်တယ်သိကြတာကတော့သူ့ရဲ့တန်ဖိုးရှိတဲ့ရနာပစ္စည်းတွေပါသွားမယ်အဲ့လိုပဲတရားတော်တို့ဦးကြီးတို့တွေဟာနော်ဒီဖျားသာသနာနဲ့တွေ့ကြုံတဲ့အခိုက်မှာမဉ္ဇဉ်ပူဇံကိုရအောင်လုံနိုင်ခွင့်လို့ဆိုတဲ့အခွင့်အရေးဟာအဖို့ထိုက်တန်တဲ့ယတနာပဲအဲ့ဒီအခွင့်အရေးဆိုတဲ့ယတနာကိုထုတ်ပြီးတော့ခရီးသွားနေတာကုံတဲ့တရားပေါ့နော်လက်နှခွန်းအားဆိုတဲ့ယုံမတန်တရားဖြစ်ပြီးဆိုတာနဲ့အဖြစ်ပြီးတော့လောဘဒေါသမောဟဆိုတဲ့ကိရိတာရဲ့ကိုယ့်ရဲ့အခွင့်အရေးဆိုတဲ့ယတနာတုပ်ကိုလူယူတာကိုခံရတယ်မလို့ဖြစ်တော့ဘူးလေတန်တရားဖြစ်နေတဲ့အချိန်မှာမလို့ဖြစ်တော့ဘူးဒီနေ့မလို့ဖြစ်လက်ဘူးဆိုရင်ဒီနေ့အတွက်ဆုံရှုံသွားတယ်ဒီလမလို့ဖြစ်ဘူးဆိုရင်ဒီလအတွက်ဆုံးရှုံးတယ်ဒီနှစ်မလို့ဖြစ်ဘူးဆိုရင်ဒီနှစ်အတွက်ဆုံးရှုံးတယ်ဘာပါလဲယတနာပြည့်စည်တခိုးစီပါသွားတာသဘောပေါက်တယ်နော်
ဘာကြောင့်ပါသွားတော့လမ်းနှစ်ခွာမှာရက်နေတော့နော်မှန်ကန်တဲ့ဆုံးဖြတ်ချက်တခုမချနိုင်ဘူးဒါကြောင့်မြတ်စွာဘုရားကလမ်းနှစ်ခွာဆိုတာဝိသေကိစ္စကိုပြောတာလို့လို့မိန့်ရှိတာတေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါတခိတတိဆက်ပြီးတော့သွားပါနော်လမ်းနှစ်ခွာတွေ့လိမ့်မယ်အဲ့ဒီလမ်းနှစ်ခွာတွေ့ရင်ဘာလုပ်မလို့တထဝါမမုံစိတဝါတခိဏကနာဟိလက်ဝဲလမ်းကိုစွန့်ပြီးတော့လက်ရလမ်းကိုယူပါပြောခဲ့တယ်နော်ဒါလက်ဝဲလမ်းဆိုတာဘာလဲလက်ရလမ်းဆိုတာဘာလဲလိုလာပြီเนาะပြောဖို့ဝါမောမေဂောတိခောတိတ္တเนาะအဋ္ဌိကိကတေတမိစ္ဆာမကတအဓိဝစနเนาะလက်ဝဲလမ်းဆိုတာကမှားယွင်းတဲ့မိစ္ဆာဒိဋ္ဌိကောင်းဆောင်တဲ့မှားယွင်းတဲ့လမ်းစဉ်ရဲ့လမ်းပဲတဲ့ကံကံရဲ့ကျိုးမယုံဘူးရှေးဘဝဆိုတာမယုံဘူးနောက်ဘဝဆိုတာမယုံဘူးဟုတ်လားเนาะအဲ့လိုမျိုးဥရှင်တို့အလွန်မှားယွင်းတဲ့ကံကံရဲ့ကျိုးနဲ့ဘဝတန်တရားကိုပြစ်ပယ်တဲ့မာယွင်းတဲ့မိစ္ဆာဒိဋ္ဌိခေါင်းဆောင်တဲ့မာယွင်းတဲ့မိစ္ဆာဒိဋ္ဌိအယူဆရှိရင်တွေးကြရင်လည်းမှားမှာပဲလှုပ်ပြီးပြောပြီးဆိုရင်လည်းမှားမှာပဲအမှားတွေကြီးဆက်ပြီးတော့လာမယ်ပေါ့နော်အဲ့ဒါမိစ္ဆာမဂ္ဂင်၈ပါးကိုတမာမဂ္ဂင်၈ပါးရဲ့ဆန့်ကျင်ဘက်အနေနဲ့အလွယ်မှတ်ရအောင်နော်ဒါလက်ဝဲလမ်းဆိုတာမိစ္ဆာမဂ္ဂင်၈ပါးကိုပြောတာလို့အကျဉ်းချုပ်မှတ်ရအောင်အဲ့လို့ဆိုရင်လက်ရလမ်းဆိုတာဘာလဲတခိနောမေဂောတိခောတိတအရိယတေတအထင်ကိကတမကတအဓိဝေဆနာနော်လက်ရလန်းဆိုတာအလွန်ဖြူရှင်တန်ရှင်းတဲ့မဂ္ဂင်၈ပါးရဲ့နာမည်ဖြစ်တယ်မဂ္ဂင်၈ပါးမှာတမ္မာဒိဋ္ဌိကခေါင်းဆောင်တယ်နော်တမ္မာဒိဋ္ဌိမှန်ကန်တဲ့အမြတ်နော်ကံကံရဲ့အကျိုးကိုသိတယ်မြင်တယ်နော်စေရနာမှာစွန့်ရည်တတိရှိတယ်စေရနာဆိုတာကံလို့ခေါ်တာနော်စေရနာဟံဘိခဝေကာမဝရမိစေရနာမှာစွန့်ရည်တတိရှိတယ်ကောင်းတဲ့အလုပ်ကောင်းတဲ့အပြောကောင်းတဲ့အတွေ့အကြုံကိုလှုပ်ဖြစ်ပြောဖြစ်တွေးဖြစ်စေတဲ့စေစောတိုက်တွန်းနေတဲ့ဒီစေတနာဆိုတဲ့ကုသိုလ်ကအဲ့ဒီကုသိုလ်ကချမ်းသာဒုက္ခမျိုးစုံနဲ့ဘဝကောင်းကိုဖန်တီးနိုင်တယ်။မကောင်းတဲ့အလုပ်မကောင်းတဲ့အပြောမကောင်းတဲ့အတွေ့အကြုံကိုလှုပ်ဖြစ်ပြောဖြစ်တွေးဖြစ်စေနေတဲ့အတွင်းကနေတိုက်တွန်းနှိုးဆော်နေတဲ့စေတနာကမရှိဘူးလားရှိတယ်။အဲ့ဒါကဘာလဲအကုသိုလ်ကနော်အဲ့ဒီအကုသိုလ်ကယုံညံ့တဲ့စေတနာကစိဉ္ဇဒုက္ခမျိုးစုံနဲ့ဘဝစုတွေကိုဖန်တီးနိုင်တယ်ဒီစိရနာရဲ့စွန့်ရည်တတိတနည်းအားဖြင့်ကံကံရဲ့အကျိုးဒါကိုသိတယ်မြင်တယ်နားလေတယ်ဒါအခြေခံသမာဓိတိနော်ဆက်ပြီးတော့ပါလာကြတော့ဒီသဘာဝလောကကြီးမှာပုဂ္ဂိုလ်တ attva ဆိုတာမရှိဘူးသဘာဝတရားတွေသာနဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပြီးရင်မရှိတော့တဲ့သဘောနာမရူပပရိစ္ဆေဒညာပစ္စယပရိက္ခာညာဝိပဿနာညာဉာဏ်သုံးခုကိုတစ်ခါတည်းပေါင်းပြောလိုက်တာနော်ပုဂ္ဂိုလ်တ attva မရှိယုံနာများလားဖြစ်နေတာပန်းစင်းထားလို့ဖြစ်တာမဟုတ်အကြောင်းပဲဖြစ်နေတာမဟုတ်ဖြစ်เสียအကြောင်းရှိလို့ဖြစ်နေတာဒီလိုမျိုးအကြောင်းအကျိုးဒီယုတ်ဒီနံဒီအကြောင်းဒီအကျိုးဒီသဘာဝတရားတွေဟာဖြစ်ပြီးရင်မရှိတော့တဲ့သဘောတွေလို့ပေါ့ဒီအမှန်တရားကိုသိတာမြင်တာဒါပါလေတမ္မာဒိဋ္ဌိတမ္မာဆိုတာမှန်ကန်တာဒိဋ္ဌိဆိုတာအမြင်အမှန်တိုင်းမြင်တာပုဂ္ဂိုလ်တ attva ဆိုတာတကယ်မရှိဘူးငါဆိုတာမရှိဘူးသူဆိုတာမရှိဘူးသဘာဝတရားတွေအဲ့ဒီသဘာဝတရားတွေကဘယ်လိုလဲပန်းစင်းထားလို့ဖြစ်တာလည်းမဟုတ်အကြောင်းပဲဖြစ်တာလည်းမဟုတ်ဒါတယ်လားမဟုတ်ဘူးဖြစ်ပြီးရင်လည်းမရှိတော့ဘူးထပ်ဖြစ်တယ်ထပ်ဖြစ်နေတယ်အချိန်နဲ့အမျှထပ်ဖြစ်နေတယ်ဖြစ်ပြီးတိုင်းလည်းမရှိတော့ဘူးဒါအမှန်တရားပဲအဲ့ဒါကိုသိရင်ပါခေါ်ပါတော့သမာဓိဋ္ဌိဒါဝိပဿနာသမာဓိဋ္ဌိပဲရှိသေးရဲ့နော်ဆက်ပြီးတော့ဒါကိုရင့်ကျက်အောင်ပွားများလို့တစ္ဆာလေးပါးကိုသိရမယ်ဆိုရင်တော့အမြင့်မားဆုံးသောသမာဓိဋ္ဌိကိုရတယ်ဒေသနာတော်ဒီတော်တော်များများများသမာဓိဋ္ဌိဆိုတာတစ္ဆာလေးပါးကိုသိတာလို့အဲ့လိုမြတ်စွာဘုရားအဓိပ္ပာယ်ဖွင့်တာဟုတ်လားတော့လက်အလန်းဆိုတာဘာလဲဘဝရဲ့အမှန်တရားကိုသိတာမြင်တာနားလည်တာเนาะအဲ့ဒီတမ္မာဒိဋ္ဌိခေါင်းဆောင်တဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့เนาะမက္ခင်အစုအဝေးကြီးပေါ့เนาะမက္ခင်ကမက္ခအင်္ဂလမ်းရဲ့အစုအဝေးနိဗ္ဗာန်ကိုရောက်ရှိတတ်တဲ့လမ်းရဲ့အစုအဝေးတော့လက်အလန်းဆိုတာဒါပဲဘဝခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိတဲ့တမ္မာဒိဋ္ဌိခေါင်းဆောင်တဲ့မက္ခင်၈ပါးသည်လျှောက်လန်းရမယ့်လမ်းပါအဲ့ဒီလမ်းကိုရှောင်းလန်းတဲ့အခါမှာဒီဘဝခန္ဓာမှာအလုတ်လုံနေကြတဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နေကြတဲ့သဘာဝတရားတွေအကြောင်းကိုသူအများကြီးသိလာတယ်။နော်အဲ့လက်ရလမ်းကိုရှောက်ပြီးဆိုတော့မြတ်စွာဘုရားဘာတွေ့မလို့ဟောတော့အလွန်နဲ့တဲ့တောအုပ်ကြီးတစ်ခုတွေ့မယ်လို့ပြောတယ်နော်။တောအုပ်ကြီးဆိုတာဘာပြောတာတော့တဲ့အဲ့ဒီမှာမြတ်စွာဘုရားကိုတော်တိုင်အဓိပ္ပာယ်ဖွင့်ပြတယ်။တိဘောဝနတန်ထောတိခောတိတ္တအဝိဇ္ဇာယတ္တအဓိဝဆနနေဆိုင်တဲ့တောအုပ်ကြီးကျဲပြန့်တဲ့တောအုပ်ကြီးဖြတ်သန်းမှုခက်တဲ့တောအုပ်ကြီးဆိုတာ
မတိမှုမောဟအဝိဇ္ဇာရဲ့နာမည်ပါတဲ့နော်အဝိဇ္ဇာရဲ့နာမည်ဒီနမအဝိဇ္ဇာကလည်းနေရအလွန်ကျဲနော်စောစောကပြောခဲ့တဲ့အမှန်ကိုသိတဲ့တမ္မာဒိဋ္ဌိနဲ့ဆန့်ကျင်ဘက်လို့အတူချုပ်လည်းမှတ်မဆွေမှတ်လို့ရတယ်နော်ကံကံရဲ့အကျိုးကိုမသိဘူးဟုတ်လားရှုံနာများတာရှိနေတယ်လို့ဖြစ်နေတယ်လို့မသိဘူးအကြောင်းအကျိုးကိုမသိဘူးအနိစ္စဒုက္ခတတ္တကိုမသိဘူးသစ္စာလေးပါးကိုမသိဘူးသူရှင်းတဲ့သူနော်မသိတာကအဲ့ဒီမတိမှုဟာဖြတ်သန်းဖို့ခက်တဲ့တောအုပ်ကြီးတစ်ခုပဲဟုတ်တယ်တချို့တောတွေကအရက်နဲ့တယ်မျက်စိလဲသွားပြီရှင်ဘယ်ထွက်လို့ထွက်မှာမသိတော့စဉ်းစားကြည့်နော်အဲ့ဒီထဲမှာအလွန်ကြောက်ရွံ့ကုန်တဲ့တာယတိဆန်လေးလည်းရှိမယ်ထွက်မရဘူးဆိုတာနဲ့အန္တရာယ်ကတောက်လျှောက်ကတ်နေတယ်ပေါ့အဲ့လိုပဲမတိမှုတောအုပ်ထဲမှာတတ္တဝါတွေဟာတကယ်တမ်းကတော့ခြားခြားလဲနေကြတာကြီးပါပဲဖြတ်သန်းဖို့ခက်လို့အန္တရာယ်ထူပြောလို့အဝိဇ္ဇာကိုတောအုပ်လို့ပြောတာအဲ့ဒီအဝိဇ္ဇာတောအုပ်ထဲကမထွက်နိုင်တဲ့အတွက်ကြောင့်ကိုပဲဒကာဓမ္မတို့ဦးဇင်းတို့ရာဒုက္ခဆက်ထဲကမထွက်နိုင်နေတာဩထွက်နိုင်တဲ့တောအုပ်ကတော့ထွက်ထားတယ်ဒါပေမဲ့မထွက်နိုင်တဲ့တောအုပ်တွေကလည်းကျန်နေသေးတယ်ထွက်နိုင်တယ်လို့တော့ထွက်နိုင်တယ်ကံကံရဲ့အကျိုးကိုသိတယ်ဟုတ်လားကံကံရဲ့အကျိုးကိုမသိဘူးလို့ဆိုတဲ့အလွန်ပိတ်ပိတ်ပိတ်မှောင်းနေတဲ့နဲ့တဲ့တောအုပ်ကြီးကတော့ထွက်နိုင်မယ်ပေါ့နော်ဆက်ပြီးတော့ကိုယ့်ကိုဘယ်အဆင့်ထိဒီတော့တွေကမျက်စိလဲပြေးပြီးတော့ထွက်လာနိုင်လဲထွက်မလာနိုင်ဘူးလဲဆိုတာတော့ကိုယ့်ကိုစီစစ်ပေါ့နော်ဒီမှာမှတ်သားရမှာကပြောစရာအကြောင်းအရာတွေကများတဲ့အတွက်ကြောင့်အသေးစိတ်ကြီးအများကြီးတော့မပြောနိုင်ဘူးဟုတ်လားအဲ့တော့မတိမှုအဝိဇ္ဇာကိုဖြတ်သန်းဖို့ခက်တဲ့အန္တရာယ်ထူပြောတဲ့နှက်ဆိုင်တဲ့မျက်စိလဲစရာအလွန်ကောင်းတဲ့တောကြီးနဲ့ဥမာပေးတယ်ဆိုတာလေးကိုတော့စွဲသေးခြင်းနဲ့ကိုယ့်ကိုယ်ပိုင်ဉာဏ်နဲ့လဲချက်ပြီးတော့ဒေသနာတွေကိုအရသာခံတတ်ဖို့လုပ်တယ်နော်အေးအဲ့ဒီမတိမှုတော့အုပ်ကိုဖြတ်တန်းပြီးတော့ဆက်သွားမယ်ဆိုလို့ရှိရင်ဘာဆက်တွေ့မလို့ပြောတော့ရှွံ့ညွန်ပြင်းကြီးတဲ့မဟာတန်နေနပန်လလာနော်နင်းပြီးလို့ရှိရင်ဒီခါလေးကျုံဝင်ပြီးတော့ပြန်ဆွဲနှုတ်ဖို့အလွန်ခက်တဲ့နော်တချို့တူတူဆန်းဆန်းနော်တော့အုပ်ကြီးတွေဘာကြီးတွေမှာကတ်ညိတတဲ့ဆွဲနှုတ်ဖို့အလွန်ခက်တဲ့ရှွံ့ညွန်နေရှိတယ်နေရင်ရုံလို့မရတော့အန္တရာယ်အလွန်ကြီးရပါတော့အဲ့ဒီတော့ကအဲ့ဒီရွှွညွန်ကတေးသေးလားဆိုတော့လည်းမဟုတ်ဘူးမဟာတန်အကြီးကြီးတဲ့နော်အလွန်ကြီးတဲ့ရွှွညွန်ပြင်ကြီးတဲ့အဲ့ဒါဘာကိုပြောတာလဲဆိုတော့ကာမနမေတံအဓိဝဆက်တာနော်မဟာတန်နေနပလလန္ဒီခောတိတ်တာကာမနမေတံအဓိဝဆက်တာအလွန်ကြီးတဲ့ရွှွညွန်ပြင်ဆိုတာကာမရဲ့နာမည်တဲ့ဒီနေမှာကာမဆိုတာကနှမျိုးရှိတယ်ဝိထုကာမကိလေသာကာမလို့နှမျိုးရှိတယ်နော်ဝိထုကာမကိလေသာကာမလို့ပြောတဲ့နေရာမှာဝိထုကာမကိုအလင်းရှင်းရှင်းရမယ်ဝိထုကာမဆိုတာကလူချင်းစရာမက်မွန်းစရာကောင်းတဲ့အစင်မျိုးစုံနော်ကြည်ချင်းစရာကောင်းတဲ့အစင်နားထောင်ချင်းစရာကောင်းတဲ့အတန်နန်းရှူချင်းစရာကောင်းတဲ့အနှံ့စားတောက်ချင်းစရာကောင်းတဲ့အရသာတွေ့ထိချင်းစရာကောင်းတဲ့အတွေ့အထိအားမျိုးအဲ့ဒါကိုဝိထုကာမလို့ခေါ်တယ်နော်ကိလေသာကာမဆိုတာကအဲ့ဒီလူချင်းနှစ်သက်စရာကောင်းတဲ့အဲ့ဒီဝိထုကာမရဲ့ပုံမှာတွေ့တာမက်မောတဲ့လောဘကိုကိလေသာကာမလို့ခေါ်တာဟုတ်လားလိုချင်စရာကောင်းတာတွေနဲ့လိုချင်တတ်တဲ့သဘာဝပေါ့နော်ဒါကိုကာမလို့ပြောတာဟုတ်တယ်ဒီကာမတွေရွှွညွန်ကြီးဖြစ်တယ်ဆိုတာအလွန်ထင်ရှားတယ်ကြာမိပြီဆိုရင်ပြန်ယုံကိုမလွယ်ဘူးကြာမိပြီဆိုတာနဲ့ညင်နွမ်းမှုကလည်းတစ်ခါတည်းပါပြီးသားနှင်မမှုကလည်းတစ်ခါပဲပါပြီးသားတန့်ရှင်းဖို့လည်းတိတ်ပြီးတော့မလွယ်ဘူးသဘောပေါက်ရဲ့လားဒါကြောင့်ပေးတယ်ပေါ့တော်ကောင်တို့ကာမရွှွညွန်တယ်မှာနော်ညစ်ပေမှုနဲ့နှစ်မွန်းမှုနဲ့နေနေကြရတဲ့ကိုယ့်ရဲ့အနေထားမှန်ကိုသိပြီးတော့ဩမြတ်စွာဘုရားကကာမကိုရွှံ့ညွန်မြင်ကြီးလို့ခေါ်တာအလွန်မှန်တာပဲဆိုတာလေးကိုခံစားတတ်ဖို့လိုတယ်။ဩဟိုရွှံ့ညွန်ကအကြီးကြီးဆိုတော့တဖြည်းဖြည်းနဲ့နေရင်သူကနောက်ဆုံးအသက်ဆုံးသည့်အထိမြုပ်သွားသည့်အထိနစ်သွားနိုင်တဲ့ရွှံ့ညွန်မျိုးကိုပြောတာနော်။နောက်အပေါ်ရံမျိုးဩရှင်ကတုံလိုက်လို့ရှိရင်တောက်လျှောက်ပြောင်းသွားပြီးတော့နော်ချီချင်းဝလောက်နေတဲ့ရွှွညွန်လောက်ကိုဆိုတာမဟုတ်ဘူးအန်ဒီအလွန်ကြီးတဲ့ရွှွညွန်ပြင်းကြီးလို့ပြောတာဟုတ်လားဒါကြောင့်ပိသက်ပေါင်းတော်တော်တို့ရွှွညွန်ပြင်းကြီးဆိုတာကာမရဲ့နာမည်ဆိုတာကိုလည်းကိုယ့်အကိုချက်ထွင်ပြီးတော့နားလည်ရမယ်ဟုတ်အဲ့ဒါဆက်ပြီးတော့သွားတယ်ဟောနောက်ဟာလေးကိုနည်းနည်းဦးစားပေးခြင်းလို့အဝိဇ္ဇာနဲ့ကာမကိုတော့အတူချုပ်လေးပဲပြောလိုက်နောက်ထပ်တတိယမြောက်အန်ဒီရှိတဲ့အရာကြီးဆက်တွေ့မယ်အဲ့ဒါကဘာလဲဆိုတော့သုပံပပတံပပတံအဲ့ဒါကဘာပြောတာလဲဆိုတော့အလွန်နဲ့တဲ့ကြောက်ကဘာဖြစ်တယ်ဟုတ်လားကြောက်ဆောင်နေနဲ့ပြည်နေတဲ့အချွန်တွေထိုးလို့ထောင်းထောင်းထအနေနဲ့က
ကျုပ်ကြသွားမယ်ဆိုလို့ရှိရင်အမျိုးမျိုးအစိတ်စိတ်မှမှာကွက်ပြက်ပြက်ရှိသွားနိုင်တဲ့အနေရှိတဲ့ကြောက်ကဘာကြီး။အဲ့ဒီကြောက်ကဘာကြီးဆိုတာဘာပြောတော့ဆိုတော့ကောဓုပါယတေတံအဓိဝဆနာကောဓာဥပါယတရဲ့နာမည်ဖြစ်တယ်တဲ့။ကောဓာဆိုတာအမျက်ဥပါယတဆိုတာပင်မန်းဥပါယတဆိုတဲ့စကားလေးခဏခဏကြားဦးတယ်မဟုတ်လား။ဒုက္ခပရိဒေဝဒုက္ခဒေါမနတုပါယတဒေါမနတဥပါယတဟုတ်တယ်နော်။ဒါဥပါယတာဆိုတာကလည်းပင်မန်းတာစိတ်တွေပင်မန်းတာစိတ်တွေပင်မန်းလို့အာကြီးလာတော့လည်းပဲစိတ်ရဲ့မြာဒီယုတ်ကြီးလည်းပင်မန်းတယ်။နော်သွေးတူယောဂါတွေပါလိရှိရင်ပင်မန်းတဲ့တံမခံနိုင်သေးတာပဲ။နော်ခြေတိခြေပေါက်တွေထွက်မယ်၊ရုပ်တွေပါလိပြက်မယ်။အကြီးအကျယ်ပင်မန်းဆင်းရဲတယ်။အဲ့ဒါကိုဥပါယတာလို့ခေါ်တာ။ကောဓာနဲ့ဥပါယတာကိုပေါင်းတာနော်ကောဓုပါယတာ။အမျက်ထွက်ခြင်းအမျက်ထွက်ခြင်းကြောင့်ပင်မန်းခြင်းတဲ့ဘုကောက်ရင်ဒေါသ။ဟုတ်လား။အဲ့တော့၆ကဘာပြက်ကြီးဆိုတာဘာပြောတာလဲဒေါသကိုပြောတာအဲ့တော့ဒေါသဖြစ်ပြီးဆိုတာနဲ့၆ကဘာပြက်ထဲကြာတာပဲလောဘဖြစ်ပြီးဆိုတာနဲ့နှုံနဲ့နစ်တာပဲတွေးဝေးပြီးဆိုတာနဲ့တော့အုပ်ထဲမျက်စိလဲတာပဲဒါခံစားတတ်ဖို့လိုတယ်နော်နော်မသိမှုကခံစားဖို့ကတော်တော်ခက်တယ်နော်မသိတာကြီးကိုခံစားဖို့ကတော်တော်ခက်တယ်နော်လောဘကိုနားလည်ဖို့လိုရယ်နော်လိုချင်နေရတာထင်ရှားတယ်စိတ်တူနေရတဲ့ဒေါသဖြစ်တဲ့စိတ်ဆူရဲဆိုတာလည်းပဲနားလည်းဖို့လွယ်တယ်နော်သိဖို့လွယ်တယ်အဲ့ဒီမောဟအကြီးဖြစ်နေတာသိဖို့အခက်တယ်ဟုတ်တယ်မဟုတ်လားကိုယ့်ကိုမသိလို့မသိမှလည်းမသိဘူးမြင်တော့သူသည်မြင်တော့သူကိုလည်းမြင်ဤမမြင်တော့သူကိုလည်းမြင်ဤဟုတ်လားမမြင်တော့သူသည်မြင်တော့သူကိုလည်းမမြင်မမြင်တော့သူကိုလည်းမမြင်မမြင်မှဘူးဆိုမှတော့ तू ကမမြင်တာကိုလည်းမြင်မှမဟုတ်အဲ့ဒါမောဟဖြစ်နေတဲ့အချိန်မှာမောဟဖြစ်နေတယ်လို့လည်းသိမှမဟုတ်ဒါကြောင့်အလွန်သိခက်တယ်哦။ဒါကိုကိုတော့အုတ်ထဲရောက်နေတယ်ဆိုတာခံစားဖို့သိပ်ပြီးတော့မလွယ်ဘူး။နှုံနဲ့နစ်တယ်ဆိုတာကခံစားဖို့လွယ်တယ်။နောက်စိတ်တိုင်းမကြတဲ့ခံစားမိပဲထင်ပါတယ်နော်။ငါတို့တော့နှုံနစ်ပြီးဆို။ဟုတ်တယ်မဟုတ်လား။ဒေါသဖြစ်တိုင်းကြောက်ထဲကြာပြီဆိုတာကိုလည်းခံစားတတ်ဖို့လိုတယ်နော်။ဒါကြောက်စရာကောင်းတယ်။အဲ့တော့ဒီနေ့မှာကြောက်ထဲမကြအောင်မလုပ်နိုင်ဘူးလို့ထိနိုင်ဖို့လိုတာ။နောက်စိတ်တူစရာဒေါသဖြစ်စရာအာယုန်နေဆိုတာကတော့ဘယ်သူမှရှောင်လို့မရပါဘူး။နေစဉ်တွေ့ကြုံနေကြတာလောကကြီးကကိုယ်စိန်တိုင်းကြနော်နေပေးပါမယ်လို့အမခန့်ချက်နဲ့ကိုယ်ကိုခေါ်ထားတာမဟုတ်ဘူးလေဟုတ်တယ်မဟုတ်လားစိတ်တိုင်းမကြရတဲ့တွေ့မအောင်တွေ့လာကြုံလာတဲ့အခါမှာဒေါသဖြစ်စရာကောင်းတဲ့အနေထားမျိုးနဲ့ကြုံလာတဲ့အခါမှာဒေါသကိုမထွက်အောင်ထိန်းရမယ်တကယ်လို့ထွက်လာခဲ့ပြီဒေါသဖြစ်လာခဲ့ပြီဆိုရင်လည်းပဲအဲ့ဒီဒေါသကိုအရှိန်သေးအောင်ထိန်းနေရမယ်နော်အရှိန်နဲ့ပြေးနေတဲ့ကားကိုအလွန်ကောင်းတဲ့ break နော်အုပ်နိုင်ရမယ်ဒါကဥစဉ်ကဒီခေတ်အနေနဲ့ကြောလိုက်တဲ့ဥမာပေါ့နော်ဒီဥမာကိုယ်ဉာဏ်နဲ့ကိုယ်ပေါ်လာတဲ့ဥမာမဟုတ်ဒါကမြတ်စွာဘုရားပေးထားတဲ့ဥမာမြတ်စွာဘုရားလက်ထက်ကကားမရှိတဲ့အခါကျတော့ဗရိတ်နဲ့တော့ဘယ်ဥမာပေးမလို့သို့တော်လည်းပဲဒီဥမာနဲ့အတူတူပဲဥစဉ်တို့ဓမ္မပဒပါဠိတော်ထဲမှာဂါထာလေးတစ်ပုဒ်ရှိတယ်ယောဝေဥပတိတံကောတံရထံပဏံဝဝါရေယတမဟံတာရတိပြုမိရတမိကဟောဣတရောဇနောတဲ့ဂါထာလေးတော်တော်ကောင်းတယ်အဘိဓမ္မာကမာပြောတော့ဆိုတော့ရောအကျင့်ပုဂ္ဂိုလ်သည်ဗန္တံလှင်းမြန်စွာပြင်းနေသောရထံယထာကိုဝါဒီဤဝတားမြစ်တကဲ့သို့ရက်လိုက်တကဲ့သို့ဥပတိတံဖြစ်ပေါ်၍လာသောကောဋ္ဌအမြင့်ဒေါသကိုဝါဒီရတားမြစ်နိုင်တယ်ဟောပြီးတော့မှနော်စိတ်တို့ကြတွေ့လို့စိတ်ထဲမှာထောင်းနေတဲ့ဒေါသဖြစ်လာတယ်ပြောလိုက်တော့မယ်လှုပ်လိုက်တော့မယ်ဟောဒေါသကပြင်းပြင်းထန်ထန်ဖြစ်လာတယ်အဲ့ဒီဒေါသဖြစ်လာတဲ့အချိန်မှာအရှိန်နဲ့ပြင်းနေတဲ့ယထာကိုတောက်လျှောက်ရက်လိုက်နိုင်တယ်လို့တဲ့ယထာတွေကအရန်ကျွမ်းကျင်တယ်ဟုတ်လားအရှိန်နဲ့ပြင်းနေတာလက်ကောက်ကောက်မှအရှိန်နဲ့ပြင်းနေတာအဲ့ဒါကိုဘာလို့သူရက်လိုက်တယ်တဲ့ဗန္တန်လင်းမြန်စွာပြင်းနေတော့ရထန်ယထာကိုဝါရီဤဝတားမြစ်တကဲ့သို့ဝါရက်လိုက်တကဲ့သို့ဥပတိတံဖြစ်ပေါ်၍လာတော့ကောဋ္ဌမိမိရဲ့အမျက်ဒေါသကိုဝါရီအဲ့ဒီပုဂ္ဂိုလ်ကတားလိုက်နိုင်တယ်ရှီးလိုက်နိုင်တယ်ရက်လိုက်နိုင်တယ်အဲ့ဒီလိုရက်လိုက်နိုင်ရင်ဘာပြောတော့တမဟံတရတိပြုမိတဲ့အဲ့ဒီပုံကိုကိုအလွန်လိန်မာတဲ့ယထာဒိန်လို့ငါဆိုတယ်တဲ့ယထာဒိန်ဆိုတာအဲ့ဒါကိုပြောတာတဲ့ပဂရိယထာကိုမောင်းတဲ့လူတွေကိုယထာဒိန်လို့ခေါ်တာမဟုတ်ဘူးတဲ့ပဂရိယထာတွေကိုမောင်းတဲ့လူဟာယထာဒိန်မဟုတ်ဘူးအဲ့ဒါတွေကကျိုးကိုင်းတဲ့ဟုတ်လားမြင်းရဲ့လယ်ဘင်းကိုနော်ပါဇက်ကနေထွက်လာတဲ့ကျိုးကိုကိုင်းပြီးတော့မောင်းတာကိုဒါကြောင့်သူကပါတယ်တော့ကျိုးကိုင်းယထာဒိန်မဟုတ်ယထာဒိန်ဆိုတာပါလေဖြစ်လာတဲ့ဒေါသကိုထိနေတဲ့လူကသာတရတိနော်ယထာဒိန်လို့ငါဆိုတယ်တဲ့ဣတရောဇနောအဲ့ဒီလိုဒေါသအမျက်ကိုမတားနိုင်တဲ့ပုဂ္ဂိုလ်နော်တားနိုင်တဲ့ပုဂ္ဂိုလ်ကလွဲလို့ကျင်းတဲ့မတားနိုင်တဲ့ပုဂ္ဂိုလ်တွေတနည်းအားဖြင့်တာမန်ယထာတွေကိုမောင်းနေတဲ့ပုဂ္ဂိုလ်တွေကတော့ရတမိကာဟော
จูไก่มาละผิดเลยเราจะท้าบอทายนี่ได้ยะท้าได้มะห่อเนาะอมิตรโดษะโกถิ้งไหนมาบาเลยยะท้าได้အဲ့ဒါဒီနေ့မှာဦးရှင်တို့ဥမာလေးကိုကြည်ကြည်ပြန့်ပြန့်တွေးကြည့်ပေါ့နော်ကိုယ့်ရဲ့ဘဝလည်းတကယ်တမ်းကတော့ယထာတစဉ်လို့သွားနေတာဘဝလမ်းကြောင်းပေါ့ပါဟုတ်လားအရှိန်နဲ့သွားနေတယ်နော်အဲ့ဒါဒေါသဖြစ်စရာကြုံလာပြီဆိုရင်အဲ့ဒီအရှိန်နဲ့သွားနေတဲ့ရှားကိုမထိနိုင်ဘူးဆိုကြပါစို့အဲ့လိုဆိုရင်ဘာဖြစ်မလို့အန္တရာယ်ကြောက်ထဲကြာတယ်ပေါ့နော်ဟုတ်တယ်မို့လားကြောက်ထဲကြာတယ်နော်မထိနိုင်ဘူးဆိုရင်တိုက်စရာရှိတာဝင်တိုက်မယ်အခုကားတွေဘာတွေဘရိတ်ပေါက်တယ်ဘိန်းတွေဘာတွေပေါက်တယ်ဒါမှမဟုတ်အိမ်ငိုင်းတွေတခုတစ်သုံးတစ်ခုသောအကြောင်းကြောင့်ကိုယ့်ရဲ့ကားကိုမထိန်လိုက်နိုင်ဘူးမသိမ်းလိုက်နိုင်ဘူးဆိုရင်ဘာဖြစ်မလဲအန္တရာယ်ဖြစ်တယ်။ကာမောင်းတဲ့လူတွေအန္တရာယ်ဖြစ်တာမဟုတ်ဘူးနော်။ကာဝစီလာတဲ့လူတွေလည်းအန္တရာယ်ဖြစ်တယ်။အဲ့လိုပဲအိတ်တဲ့အိမ်မှာအထူးသဖြင့်အိမ်တော်ဦးကြီးကိုယ့်ရဲ့အမျက်တော်သားကိုမထိန်နိုင်ဘူးသိမ်းနိုင်ဘူးဆိုရင်ကျန်တဲ့လူတွေပါစိတ်ဆင်းရတယ်။ဒါကဥမာကိုကြည်ကြည်ပြန့်ပြန့်စဉ်းစားကြည့်ဖို့ပြောတာ။နော်ဒေါသထွက်လို့အမျက်ချောက်သေးကိုကြားပြီဆိုရင်နော်ကိုယ်တင်မကဘူးကိုယ်နဲ့နှိစရာထိစရာလူတွေပါဆင်းရကြရတယ်ကိုယ်လောက်များတယ်။ဒါကြောင့်ပေးတဲ့ကောင်းသူတော်ကောင်းတို့ယထာရင်းနေဖြစ်အောင်ချက်သေးမကြအောင်ကိုယ့်စိတ်ကိုဒေါသမဖြစ်အောင်တကယ်လို့ဖြစ်လာခဲ့သည့်ရှိတော့ရက်တက်နိုင်အောင်ကြိုးစားဖို့မလိုဘူးလား။ဟုတ်ရဲ့နော်။ရက်တက်နိုင်မှုဆိုလို့ရှိရင်အကြီးကျယ်တဲ့မှားယွင်းမှုတွေအထိအများကြီးဆူယိုးတွေဆက်သွားနိုင်တယ်။နောက်ထောင်ထဲလည်းရောက်သွားနိုင်တယ်။နောက်အချုပ်ထဲလည်းရောက်သွားနိုင်တယ်။သုံးဖို့စေးရုံလည်းရောက်သွားနိုင်တယ်။သုံးဖို့တင်းကြံကုန်းလည်းရောက်သွားနိုင်တယ်။နော်ဒေါသရဲ့စနစ်ကကောင်းွက်တစ်ချက်မှမရှိဘူးနော်ဟုတ်တယ်မဟုတ်လားအေးဒါကြောင့်ဦးဇင်းတို့ဘုရားရှင်ကိုရမေကြီးကနော်အလွန်ကြောက်မဲ့ဖွေရကောင်းတဲ့ဒီဒေါသကိုဘာလို့ပြောတော့ကြောက်ကဘာပြန်လို့ပြောတာဟုတ်လားအဲ့ဒါနဲ့ဦးဇင်းတို့ဆက်သွားပါတဲ့တေနမုဒ္ဒံကိစ္စတေနမုဒ္ဒံကန္တဝါအဲ့လိုဆက်သွားလို့ရှိရင်တခိတ္တိတွေ့ရလိမ့်မယ်မြင်ရလိမ့်မယ်အဲ့ဒါဘာလို့ဆိုတော့သမောဘူမိပါဂောရမဏီဩအလွန်ပြုံမွေ့စရာကောင်းတဲ့ညီညွတ်တဲ့မြေပြန်အဲ့ဒါကဘာကိုပြောတာလို့တမန်ဘူမိပါကရမဏီယံတိခောတိတ်တနိဗ္ဗာန်တေတံအဓိဝဆနာနိဗ္ဗာန်ကိုပြောတာလေညီညွတ်တဲ့မြေပြင်ပြောမှုစရာကောင်းတဲ့မြေပြင်ဆိုတာနိဗ္ဗာန်ကိုပြောတာလုံးဝအစဉ်ပြေချောမှုတဲ့နေရာတော့အုပ်လည်းမဟုတ်ဘူးရှွံ့ညွန့်လည်းမဟုတ်ဘူးရှောက်ကဘာပြက်လည်းမဟုတ်ဘူးဘာအစဉ်မပြေတာမှမရှိဘူးဒါကအပေါ်ယံပြောကြည့်တာနော်ဟုတ်လားလုံးဝဆင်းရဲဒုက္ခတွေငြိမ်းသွားတယ်ဆိုတဲ့အနေအထားမျိုးလို့မှန်ကြည့်ပါနော်ဒီမှာတော့မြတ်စွာဘုရားကနော်တချို့အရာတွေကနော်ဥမာပေးကြရတာပေါ့နော်တကယ်တမ်းကနိဗ္ဗာန်ဆိုတာအရက်ဒေတာတခုမဟုတ်ပါဘူးနော်လောဘဒေါသမောဟကိလေသာငြိမ်းတဲ့သဘောကိုနိဗ္ဗာန်လို့အကျဉ်းမြင်တော့နားလည်ကြရမှာဟုတ်လားအဲ့တော့တကယ်အစဉ်ပြေချောမွေမှုအပြည့်အဝရနိုင်တာဟာကိလေသာငြိမ်းမှသာနေရနိုင်တယ်ဆိုတာကိုလည်းပဲကြည်ကြည်ပြန့်ပြန့်နိုင်ရှင်ပြီးတော့နားလည်ရမှာဟုတ်လားပါအဖို့ထစ်မှမရှိတဲ့เนาะအလွန်ချောမွေ့တဲ့ပျော်မွေ့စရာကောင်းတဲ့မြေပြင်လို့နိဗ္ဗာန်ကိုဒီလိုဥမာပေးတာ哦ဟုတ်လားအဲ့လိုဆိုလို့ရှိရင်ဦးဇင်းတို့ဘဝမှာเนาะအစသရာအရှင်ပြေတယ်เนาะမပြေလေတာဒီဘာမှမရှိဘူးဒုက္ခတွေအကုန်ငြိမ်းနေဆိုတာတကယ်တမ်းကနိဗ္ဗာန်မှသာလည်းငြိမ်းနိုင်မယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လည်းပဲเนาะမညံပူညံဖြင့်အစဉ်စစ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုကြတဲ့မျက်မှောက်ပြုပြီးထားကြတဲ့ပုံကိုယ်တွေကတော့သူတို့ဘဝမှာအရှင်မပြေတာတွေမချောမွေတာတွေအများကြီးအဖြစ်တော့နေပါတော့လို့နော်ရဟန္တာဖြစ်သွားပြီဆိုရင်တော့ရာနှုံးကြည့်မရှိတော့ဘူးနော်တောတာမှဖြစ်မယ်ဆိုရင်ကိုပဲနော်အလွန်ဆိုးသွမ်းတဲ့တက္ကရာဒိဋ္ဌိဆိုတဲ့အရှင်မပြေမှုကြီးကြံ့ထမ်းမှုကြီးခက်ခဲမှုကြီးရှင်းသွားတဲ့အတွက်ကြောင့်မောဟဆိုတဲ့တောအုပ်ကြီးလည်းဒီလောက်ထူစရာကြောင်းမရှိတော့ဘူးမျက်စိလည်းလောက်အောင်တော့သူ့ကိုမနှိမ့်ဆက်နိုင်ဘူးဟုတ်လားကာမဆိုတဲ့ရှင်ညွန်ကလည်းအပေကုန်ထိရောက်အောင်တော့ဆွဲချလာအောင်သူ့ကိုနှစ်တက်နိုင်မှာမဟုတ်ဘူး။လောဘဆိုတဲ့ကြောက်ကားပြက်ကလည်းပဲငရဲကြအောင်တော့သူ့ကိုချနိုင်မှာမဟုတ်ဘူး။အပေါ်ယံလောက်ပဲဆင်းရဲပဲကြံပဲပေါ့။ဟုတ်တယ်မဟုတ်လား။ဒါကြောင့်ပေးတဲ့ဘောင်းတော်တော်တို့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြတဲ့အရိယာပုဂ္ဂိုလ်ရဲ့ဘဝကတော့မဖြစ်သွားတော့။တာယာချုံးမွေသွားတယ်။ဒါကဓမ္မတို့အရှင်တို့ပုထုရှင်တွေနိဗ္ဗာန်ချမ်းသာကိုတခါဘူးမှမျက်မှောက်မပြုရသေးတဲ့ပုဂ္ဂိုလ်မှာတော့တော့တော့ဦးထဲလည်းကောင်းလည်းမဲသမဟုတ်ရှင်တို့နဲ့နေကောင်းနေမယ်သူမဟုတ်ကြောက်သေးကြာကောင်းကြမယ်နော်ဒီသုံးခုကစဉ်းစားကြည့်မယ်ဆိုလို့ရှိရင်အလွန်ကိုပဲနော်တဘာဝကြတဲ့ဟတ်မိတဲ့ဥမာလေးတွေလို့ဆိုနိုင်မလားဆိုနိုင်ပါဘူးမသိမှုကိုတောအုပ်နဲ့ဥမာပေးတာကာမကိုရှင်ညွန်နဲ့ဥမာပေးတာဒေါသကိုကြောက်ကဘာနဲ့ဥမာပေးတာဘလောက်ထိပိုင်ပိုင်နိုင်နိုင်ယက်စွာဘုရားဟောပြတော်မူနိုင်လေဆိုတာမထင်ရှားဘူးလားထင်ရှားတယ်နော်အဲ့တော့ဦးဇင်းတို့အခုပြောသွားတဲ့ဇာတ်တွေထဲမှာနော်ဦးဇင်းတို့စိတ်ကူးဦးဇင်းတို့ရဲ့အာဘောဘာမှမပါဘူးနော်
တမ်းမြတ်စွာဘုရားဟောပြတာကိုပဲနော်ဒါယူကိုပဲပြောသွားတာပါဟုတ်လားဒါပေမဲ့စဉ်းစားပုံစဉ်းစားနည်းလေးတွေကိုတော့ကိုစဉ်းစားမိတာလေးတွေကိုတော့ထည့်ပြီးတော့ပြောပြတယ်ပေါ့နော်နိဗ္ဗာန်ရောက်ပြီဆိုတော့ဒါတရားကဆုံးတယ်ပေါ့နော်နိဗ္ဗာန်ရောက်လို့ရှိရင်တရားဆုံးတာပဲလေဟုတ်လားအေးအခုလည်းပဲဦးဇင်းတို့မြတ်စွာဘုရားကညီညွတ်တဲ့မြေပြင်ဆိုတာနိဗ္ဗာန်ချမ်းသာကိုပြောတာလို့အဲ့ဒီဥမာလေးလည်းပေးလည်းပြီးရောနော်ဒီညီတော်ဖြစ်တဲ့တိတ်တာကိုသာသနာမှာပျော်မွေဒါအလွန်ကောင်းတဲ့ကျင့်စဉ်တွေကိုကျင့်လို့ကျင့်ဖို့အတွက်အခွင့်အရေးရှိတဲ့အလွန်မမြတ်တဲ့နေရာဖြစ်တဲ့ပျော်မွေပါလို့မြတ်စွာဘုရားအဲ့လိုသူ့ကိုနားချတော့သူ့ဘာဖြစ်တော့ဆိုတော့ပျော်ပျော်မွေ့မွေ့နဲ့သာသနာပေါ်မှာချမ်းချမ်းသာသာနေတော့တာပေါ့နောက်တော့ရဟန္တာဖြစ်တာပါပဲအဲ့တော့ဦးဇင်းတို့ဒီသုတ်တန်လေးကိုပြန်ပြီးတော့စီစစ်ကြည့်မယ်နော်နှစ်ပိုင်းတွေ့ရတယ်ဟုတ်လားပထမပထမပိုင်းကလည်းပဲအလွန်စဉ်းစားစရာကောင်းတယ်လို့ထင်တယ်နော်ကိုယ်မှာပြဿနာတွေရှိတယ်မရှင်းရသေးဘူးဘယ်လိုရှင်းရမလဲအဲ့ဒီပြဿနာဘာကြောင့်ဖြစ်နေတာလဲဦးဇင်းကတော့အဲ့လိုနားလေတယ်အဲ့ဒီဥစ္စာကိုနော်ကိုယ်ခန္ဓာရဲ့ပုံမှာအထူးသဖြင့်ကိုယ်ခန္ဓာကိုပဲကြောက်လိုက်မယ်နော်သူတစ်ပါးခန္ဓာလည်းပါတယ်ဒီဘဝခန္ဓာရဲ့ပုံမှာတွတ်တမမောမှုမကင်းကြတဲ့ပုံကိုယ်တွေဟာဒီဘဝခန္ဓာပြည့်စည်ပြီဆိုတာနဲ့တေချာပေါင်းဆိုရင်ရလိမ့်မယ်ကိုကျွေးရလိမ့်မယ်ကိုရှင်ရဲ့စိတ်ရှင်ရဲ့ဖြစ်ရလိမ့်မယ်ပြင်းစွာပြင်းမှမှုဖြစ်ရလိမ့်မယ်ဒါနိယာမနော်ဘဝခန္ဓာရဲ့ပုံမှာဆွဲလက်မဲ့မမှုကင်းကြတဲ့ပုံကိုယ်တွေကတော့ဘဝခန္ဓာပြည့်စည်တဲ့အချိန်မှာဘာမှဆင်းရဲဒုက္ခကြုံရကြောင်းမရှိဘူး။ဒါလည်းနေရမှာ။အဲ့လို့ဆိုရင်ဒုက္ခဘာကြောင့်ဖြစ်တုံး၊ဆင်းရဲမှုဘာကြောင့်ဖြစ်တုံးဆိုရင်အဖြစ်ပေါ်တယ်။လောဘကြောင့်ဖြစ်တယ်။လောဘကိုအဲ့ဒီမှာဘယ်နှမျိုးလောက်တောင်ပြောထားတော့ပရိယ6မျိုးလောက်တောင်ပြောထားတယ်နော်။ရာဂရဲ့၊ဆန္ဒရဲ့၊ပိမရဲ့၊ပိပါဒရဲ့၊ပရိလာဟရဲ့၊တဏှာရဲ့6မျိုးပြောတယ်။ပြန်မပြောတော့ဘူးနော်။အေးအဲ့လိုဆိုလို့ရှိရင်ဒီလောဘမကင်းလို့ရှိရင်ဒုက္ခရောက်မယ်ဆိုတာကိုအလုံးနားလဲလဲတယ်လက်လက်ခံကြတော့နော်လောဘလည်းရှိနေတယ်ပျက်စီးတဲ့အချိန်မှာဒုက္ခရောက်မယ်အဲ့တော့ပျက်စီးမှုကတော့တပြားသားမှ तू ကနောက်လျှော့ပါမဟုတ်အချိန်ကြာရင်ပျက်စီးမယ်ခုလည်းပဲတကယ်တမ်းကပျက်စီးနေတာပါပဲဟုတ်လားအဲ့ဒီပျက်စီးမှုကြုံလာတဲ့အချိန်မှာဒုက္ခမရောက်အောင်လောဘကိုနေအောင်လုပ်ရမယ်အဲ့လိုဆိုရင်လောဘနေအောင်မလို့လုပ်ရမလို့နီးလမ်းမလို့ပြေတော့အနိစ္စကိုမြင်ရမယ်လို့အဲ့ဒီမှာဆက်ဟောတာနော်အမှန်သိရင်လိုချင်မှုဆိုတာရက်ဆိုင်သွားမှာပေါင်းဆိုအမှန်ကမကောင်းတာကြီးဖြစ်နေလို့ကိုကောင်းနေထင်လို့ဒါလောဘဖြစ်နေရတာဟုတ်ဟုတ်လားအဲ့လို့ဆိုရင်ဒီမတီမြဲတဲ့အနေစာကိုတိအောင်မြင်အောင်ဘယ်လိုစူးစမ်းမလို့မင်းရင်ဖြစ်တိုင်းတိပြီးတော့နေတယ်နေလို့ဆိုတဲ့သတိပဋ္ဌာန်ဘာဝနာကိုစူးစမ်းရမယ်ဒါပထမပိုင်းမှာပြောခဲ့တဲ့စကားတွေရဲ့အနှစ်ချုပ်ပဲဟုတ်လားနောက်ပိုင်းကျတော့ဥမာဥပမာနဲ့ပြောဦးလားပြောတယ်လမ်းတိတဲ့လူရဲ့လမ်းမတိတဲ့လူရဲ့လို့လူနှစ်မျိုးရှိတယ်လမ်းသိတဲ့လူကိုလမ်းမသိတဲ့လူကလမ်းမေးတော့လမ်းပြောတယ်။ဒါလမ်းပဲ။ဆက်လျှောက်မယ်ဆိုလို့ရှိရင်လမ်းနှစ်ခွတွေ့ပဲ။လမ်းနှစ်ခွဆိုတာဝီရှိကိစ္စအယုံမတတ်တရ။လက်ဝဲလမ်းကိုရှင်းပြီးတော့လက်ရလမ်းကိုလိုက်ပါ။လက်ဝဲလမ်းဆိုဒီမှာမိစ္ဆာမဲခင်၈ပါ။လက်ရလမ်းဆိုဒီမှာသမ္မာမဲခင်၈ပါ။အရိယာမဲခင်၈ပါ။အဲ့ဒီလမ်းကိုလျှောက်တဲ့အခါမှာဘာတွေ့မလို့တောအုပ်ကြီးတွေ့မယ်။တောအုပ်ဆိုတာဘာပြောတော့မတိမှုအဝိဇ္ဇာဘဝခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်မသိတယ်မမြင်တဲ့သဘောအဝိဇ္ဇာအရာတော့ဉာဏ်ရှိလည်နိုင်တယ်အန္တရာယ်များတယ်သူလည်းပဲထွက်ဖို့ခက်တယ်တော့အုပ်ကြီးဆက်သွားရင်ဘာတွေ့မလို့အလွန်ကြီးတဲ့ရွှံ့ညုံရင်ကြီးတွေ့မယ်ရွှံ့ညုံရင်ကြီးဆိုဒီမှာကာမကိုပြောတာကာမကဝိထုကာမရဲ့ကိလေသာကာမရဲ့နှစ်မျိုးနမမောစရာကောင်းတဲ့အာယုံ၅ပါးသည်ဝိထုကာမအဲ့ဒီအာယုံ၅ပါးကိုမမောမိရင်ကိလေသာကာမဒါကဓမ္မတို့ဦးဇင်းတို့တွေအဲ့ဒီတည်းမှာပဲနေကြတော့နော်အေးဆက်သွားရင်မတွေ့မလို့ဂျာကဘာပြတွေ့မယ်ဂျာကဘာပြဆိုတာမပြောတာတော့နော်အမျက်နဲ့ဥပယာတဟုတ်လားတရားကောက်ရင်ဒေါသပါနော်အမျက်ဒေါသဆိုတော့ဂျာကဘာပြကနေပြီးတော့နော်ဒါကဓမ္မတို့ဦးဇင်းတို့တွေအဲ့ဒီတည်းကိုမကြအောင်ဩအရှိန်နဲ့ပြေးနေတဲ့ယထာကိုရက်နိုင်တယ်လို့မျိုးနော်အကြောင်းအားလျော်စွာတခါတည်းရန်ဒေါသဖြစ်စရာကြုံလို့ဒေါသထွက်လာပြီဆိုလို့ရှိရင်ဒါကိုဘာလို့နေအောင်ကြိုးစားရလဲရတ္တနဲ့အောင်ကြိုးစားရမယ်ဓမ္မတာနဲ့ယထာတိန်ဖြစ်ပဲနောက်မှရှိရင်တော့ကြိုးကံညတာဖြစ်တယ်ဒါလေးကိုဦးဇင်းထည့်ပြောဘူးလားပြောရနော်အေးအဲ့လိုဆိုလို့ရှိရင်နောက်ဆုံးအဲ့ဒါလေးကိုကြော့ဖြတ်နိုင်တဲ့အချိန်နော်မောဟရဲ့လောဘရဲ့ဒေါသရဲ့ဟုတ်တယ်မဟုတ်လားနော်အဝိဇ္ဇာဆိုတာကိုမောဟလို့ပြောလို့မရဘူးလားရတယ်နော်ကာမကိုလောဘလို့ပြောလို့မရဘူးလားရတယ်နော်ကောဒနဲ့ဥပါယတာကိုဒေါသလို့ပြောလို့မရဘူးလားအတော့ဒကာမတို့ဦးဇင်းတို့ကြားနေကြစကလုံးသုံးလုံးဖြစ်တယ်ပေါ့နော်လောဘဒေါသမောဟအဲ့ဒါကိုကြော်လွှားနိုင်မယ်ဆိုလို့ရှိရင်ဘယ်ရောက်သွားမှာတော့
ညီညွတ်တဲ့မြေပြင်လို့တင်စားပြီးတော့တဲ့နေပါတကယ်ငြိမ်းချမ်းမှုအရှက်ပါဟုတ်လားအဲ့လိုဆိုရင်မညံပူညံဖြင့်အာယုံပြုတ်နိုင်တဲ့အာယုံပြုတ်လို့ရတဲ့နိဗ္ဗာန်ဆိုတာကိုတတ်တာထားနော်ဒီပစ္စကဘဝမှာကိုပဲလောဘဒေါသမောဟနဲမယ်ဆိုရင်စိတ်နှလုံးရဲ့ငြိမ်းအေးမှုရတာကတော့ဘယ်သူမှငြင်းလို့မရဘူးဟုတ်တယ်မဟုတ်လားဒါကြောင့်နှလုံးစိတ်ဝမ်းတကယ်ငြိမ်းအေးခြင်းလည်းဆိုရင်နိဗ္ဗာန်ဆိုတာငြိမ်းအေးမှုပဲလေဟုတ်လားနှလုံးစိတ်ဝမ်းငြိမ်းအေးခြင်းလည်းဆိုရင်အလိုဆန္ဒတွေနဲ့အောင်လောရမယ်မကျေနပ်မှုတွေနဲ့အောင်လိုရပဲမိုက်မဲတွေ့မှုတွေနဲ့အောင်လိုရပဲဘယ်လိုလိုရမှာလဲလို့မေးရင်တော့မဲခင်ရှင်ပါလန်းကိုပဲရှောက်အောင်ပဲလို့ပြန်ပြောစရာရှိတယ်ဟုတ်ရဲ့လားအေးဒါကြောင့်ပေးတာပေါင်းသူတော်ဘာတို့ဒီကနေ့ညညဗုဒ္ဓသို့မဟုတ်လန်းခီး၌လိမ်မာကြွန့်ကျင်သူလို့ဒါတရားကောင်းစဉ်လေးပေးပြီးတော့တိတ္တသုတ်တံကိုအရှင်တို့ပြောပြပါတယ်နော်တရားဘယ်နှပိုင်းတော့နှစ်ပိုင်းဟုတ်လားဒါကြောင့်အပ္ပမဒါဆိုတဲ့တတိတရားလက်ကင်ထားပြီးတော့နော်ဒုက္ခရဲ့အကြောင်းရင်းမူလဖြစ်တဲ့နော်တဏှာလောဘကိုနည်းတဲ့နည်းအောင်နောက်ဆုံးကင်းပြအောင်ကြိုးစားနိုင်ကြပါစေဟုတ်လားနောက်ဥပမာအရပြောမယ်ဆိုလို့ရှိရင်မကင်ရှိပါဆိုတဲ့လမ်းကိုရှောက်လှမ်းပြီးတော့နော်ညီညွတ်တဲ့မြေပြင်လို့ဆိုတဲ့နိဗ္ဗာန်ချမ်းသာကိုရအောင်ရအောင်ကြိုးစားအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပေးတဲ့ဘောင်သူတော်ကောင်းတို့ကြိုးစားအထောက်ကြရသောဒါနာသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ်တဲ့ကြောင့်ဘုရားတပည့်တော်တို့သည်မညံကိုညံမျက်နှိပ်ပံကိုလင်းမြန်ထုတ်ချမျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း